င်္ဂလာပါအားလုံးဒီနေ့မှာတဖန်ပြန်လည်ပြီးတော့ဆောင်ရတဲ့အတွက်အထူးပဲဖျားရည်ကျေးဇူးတော်ချီးမွမ်းပါတယ်ရောက်တိုင်းပါဝင်လာလို့ကျေးဇူးတင်တယ်ဆိုတာကိုလည်းပြောပြခြင်းပါတယ်နှုတ်ကပတ်တော်ခံယူဖို့အတွက်ရောက်တိုင်းအစင်သစ်ပြင်ဆင်ရအောင်ရှေးဥစွာကျွန်တော်တို့ဖျားရည်လက်တော်လေးကိုဒီနေ့နှုတ်ကပတ်တော်အတွက်အထူးတကားဆက်ကအနံ့ရအောင်အသက်ရှင်တဲ့ထာဝရဖျားကိုရောလက်တော်လေးမှာဒီနေ့နှုတ်ကပတ်တော်ကိုဆက်ကအနံ့ပါတယ်ကျွန်တော်ဒီနေ့ဝေငှမဲ့တက်တည်ခံမဲ့သင်ကြားမဲ့ကျွန်တော်ရဲ့နှုတ်ကိုဗိသိက်ပေးပါကျွန်တော်ဉာဏ်ပညာပေးပါခံယူကြမဲ့ဓမ္မမိတ်ဆွေညီကိုမောင်တို့မှာအားလုံးရဲ့အပေါ်မှာတန်ရှင်းသောဝိညာဉ်တော်ဖျားဟာဗျာဒိတ်ဖွင့်ပြချက်များကိုမှုတ်သွင်းလျက်တို့ရဲ့စိတ်နှလုံးမှာနားလည်နိုင်ဖို့အတွက်အထူးမဆပါတို့ရဲ့ဝိညာဉ်နာဝိညာဉ်မျက်စိကိုဖွင့်ပေးပါကြားဖို့အတွက်မဆပါမြင်နိုင်ဖို့အတွက်ကိုတော့မဆပါတန်ရှင်းသောဝိညာဉ်တော်ဒီနေရာမှာနေရာပေးပါတယ်နှုတ်ကပတ်တော်သင်ကြားချိန်မှာစီတာအနောက်ရှေ့ဖြစ်စီသည်များအရာခက်သိန်းကိုယေရှုခရစ်တော်ရဲ့အသွေးနဲ့ကျွန်တော်တို့ဖယ်ရှားလျက်ဆန့်ကျင်ပါတယ်ယေရှုတော်ကြီးလာပါပြီလို့ဝန်ခံတယ်ဝိညာဉ်တော်ဖျားဥဆောင်ပါမိအကြောင်းအထူးဆက်ကဆူတောင်းတဲ့အခါမှာသခင်ယေရှုခရစ်တော်ဖျားနာမတော်မြတ်၌ဆူတောင်းဆက်ကလျက်အနံ့ပါလေပါအာမင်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 ဟာလေလုယာဟာလေလုယာဖျားရှင်ကောင်းမြတ်တယ်လို့မိမိရှင်နေရာနေဝင့်ခတ်မှာတွေးကြော်ပါအာမင်ဖျားရှင်ဟာတိတ်ကောင်းမြတ်တဲ့ဖျားသခင်ဖြစ်တယ်ဟာလေလုယာအကြောင်းဒီနေ့မှာကျွန်တော်အစ္စရေးတွေဂျူးတွေရဲ့ပြက်ကလေးကနေပြီးတော့ကျွန်တော်ကျမ်းစာတင်ကြားသွားခြင်းပါတယ်အထူးသဖြင့်တော့အေးသထဝိတုကနေပြီးတော့ပဲဦးစားပေးပြီးတင်ကြားသွားမှာဖြစ်ပါတယ်အေးသထဝိတုကိုဖတ်တဲ့အခါမှာဂျူးပြက်ကလေးနဲ့ကနေတွေကိုကျွန်တော်တို့ရေးထားတာအများကြီးတွေ့ရတယ်prophet တွေရဲ့အနာဂတ်ဒီကျမ်းပါလေဂျူးပြက်ကလေးတွေကပြက်ကလေးတွေကနေရက်တွေနဲ့ပတ်သက်ပြီးအများကြီးရေးတာကိုတွေ့ရသလိုကြောင့်ဒီအေးသထာဝိထုမှာလည်းဘယ်နှရက်နေရောက်တဲ့အခါဘယ်နှရက်နေရောက်တဲ့အခါဖျားသခင်ရဲ့နှုတ်ကပတ်တော်ကထူးဆန်းတယ်ဒီနှုတ်ကပတ်တော်ဟာအရာခက်သိန်းဟာမတော်တဆဖြစ်လာတာတခုမှမရှိဘဲနဲ့ဒီ66ဆောင်ရဲ့အထဲထဲမှာပြုစုထားသည်မြတ်အရာအားလုံးဟာ prophetic shape ကြီးဖျားသခင်ရဲ့ပုံရိပ်တွေပဲဖြစ်တယ်ဆိုတာကိုနားလည်ရတယ်ဟောကျမ်းစာထဲမှာတချို့နေရာတွေမှာဒိတ်တွေမဖော်ပြဘူးမတချို့နေရာတွေမှာဒိတ်တွေဖော်ပြထားတယ်။သူ့ရဲ့နေ့ရက်တွေကိုအတိအကျဖော်ပြတယ်၊လတွေကိုအတိအကျဖော်ပြတယ်။ဘာလို့အဲ့လိုအတိအကျဖော်ပြရလဲဆိုရင်ကျွန်တော်တို့ဒီနေ့ရက်တွေကနေပြီးတော့ prophecy တခုခုကိုဘုရားသခင်ကပြောချင်လို့ဖြစ်ပါတယ်။တချို့နေရာတွေမှာမပေးထားဘူး။ဒါပေမဲ့ပေးထားတဲ့အကြောင်းရင်းလေးတွေဘုရားမှာရှိတယ်။ဟာရေးတဲ့ဆရာကြံခဲ့တယ်လို့ပဲကျွန်တော်ပြောလို့မရဘူး။ဘာလို့ဆိုဒီကျမ်းစာဥကမတော်တဆဖြစ်လာတာတခုမှမရှိဘူး။အားလုံးဟာရည်ရွယ်ချက်ရှိရှိဖြစ်တယ်။မတချို့နေရာတွေမှာတော့ဖော်တော့ဖော်ပြပေမဲ့အတိအကျမဖော်ပြထားဘူး။ရှိမှာပေါ်ပြတယ်အနောက်မှာပြန်မပေါ်ပြတာကိုပြီးတော့ဟိုးအနောက်မှာပြန်ပေါ်ပြတယ်အဲ့ဒါကြတော့မပေါ်ပြတဲ့နေရာကိုကျွန်တော်တို့ကဩဖရားကစကားပြောစရာမရှိလို့မပါဘူးဆိုပြီးပြောလို့မရဘဲနဲ့တချို့ဟာတွေကြတော့အရှိမှာအရေးအမွက်လေးပေးထားရင်ကျွန်တော်တို့ကအနောက်မှာသူ့ရဲ့အစအနောက်ကိုပြန်လိုက်ရင်းနဲ့အတိအကျပြန်ရှာဖွေရပါတယ်ဘာလို့ကျမ်းစာအဲ့ဒီလိုမျိုးရေးထားလဲဆိုရင်ကျွန်တော်တို့ဘုရားသခင်ပို့နားလဲစေခြင်းနဲ့ပို့ပြီး Bible ကိုပို့ပြီးလေ့လာစေခြင်းလို့ဘုရားဒီပုံစံနှုတ်ကပတ်တော်ကဒီပုံစံဖွဲ့စည်းတိဆောက်တယ်ဆိုတာကိုရောက်ကျမ်းပညာရှိတွေကနေတစ်ဆင့်အကြောင်းနားလဲရပါတယ်ဥပမာဒန်ယီလအနာဂတ်တိကျမ်းတို့ဗျာဒိတ်ကျမ်းတို့ကပေါ်တင်မရေးထားဘူးဇလံတစ်ခုသူကဖုံးကွယ်ပြီးရေးထားတယ်ဗျာဒိတ်အခန်းကြီး18ကိုလေ့လာကြည့်တဲ့အခါမှာဘာတွေ့ရလဲဆိုရင်ဗျာဒိတ်အခန်းကြီး18မှာရောမအင်ပါယာရဲ့အကြောင်းကိုအတိအကျမပြောဘဲနဲ့သူကဘယ်လိုရေးထားလဲဆိုတော့နည်းနည်းသောဘာဘူးလုံမြို့ကြီးဆိုပြီးရေးထားတယ်အော်နည်းနည်းသောဘာဘူးလုံလို့ဘာလို့ရေးထားလဲဆိုရင်ရောမအင်ပါယာနဲ့ဘာဘူးလုံတွေကတော်တော်ဆင်တယ်ဘာဘူးလုံနေရမှာတော့ငါလေယေရုရှလင်ကိုအာဖ်ကိုရဲ့နေမှာမီးလောင်ဖြက်စီးလိုက်ပြီးတော့မီးရှို့ပြီးဖြက်စီးပြီးတော့ယေရုရှလင်မှာရှိတဲ့စီးစိမ်တွေကိုတည်သွားတယ်ယေရုရှလင်မှာရှိတဲ့ဂျူးလူမျိုးတွေကိုဖမ်းသွားတယ်အဲ့ဒီအာဖ်ကိုရဲ့နေ၅လပိုင်းအာဖ်ကိုရဲ့နေမှာပဲရောမအင်ပါယာကလည်း AD 80မှာဘာလုပ်လိုက်လဲဆိုယေရုရှလင်ကိုမီးရှို့တယ်ဗိမ္မာန်တော်ကိုမီးရှို့တယ်ဗိမ္မာန်တော်ရဲ့တစားတွေရွှေတစားတွေသူတို့တင်းသွားပလိုက်တယ်ဒီအရာဟာဘာဖြစ်လို့လဲယောမကိုဘာဘူးလုံနဲ့ဘာလို့ခိုင်းနိုင်လဲဗျာဒိတ်အခန်းကြီးဆက်ခွန်ပါပြည်တစားမိန်းမကြီးเนาะတကယ်ကိုဒီဘာလဲတားရဲ့အပေါ်မှာထိုင်ရဲ့ရှိတော့မိန်းမဘာလို့လဲစံစာရေးထားတယ်အဲ့ဒီမိန်းမတီးတဲ့ဗျာဒိတ်ဆက်ခွန်ရဲ့အဆုံးမှာပြန်ရေးထားတယ်ဘာရေးထားလဲဆိုတော့ယနေ့လောကီနိုင်ငံကိုအုပ်စိုးနေတဲ့မြို့ဖြစ်တယ်လို့ပြောဘာလောကီနိုင်ငံကိုအုပ်စိုးနေတဲ့မြို့ကဘာလို့လဲယောမအင်ပါယာဖြစ်တယ်အမအဲ့ဒီနေ့ရက်မှာယောမလို့တဲ့မရေးဘူးနည်းနည်းတော့ဘာဘူးလုံဆိုပြီးတော့ပြောထားတယ်ဘာကြောင့်နည်းနည်းတော့ဘာဘူးလုံလို့ပြောင်းပြီးပြောလဲဆိုလို့ရှိရင်အဲ့ဒီနေ့ရက်မှာရှိတဲ့ယောမစစ်သားတွေဟာအဲ့ဒီနေ့ရက်မှာတိုင်းနိုင်ငံတွေကိုအုပ်ချုပ်နေတယ်။တကယ်လို့များဗျာဒိတ်ကျမ်းထဲမှာယောမအင်ပါယာရဲ့မကောင်းကြောင်းလိုမျိုးရေးထားမယ်ဆိုရင်ဒီဗျာဒိတ်ကျမ်းဟာအနာဂတ်မှာလူတွေဖတ်ဖို့ရန်အတွက်အဆင်မပြေနိုင်ဘဲနဲ့အန္တရာယ်ရှိနိုင်တာဖြစ်တဲ့အတွက်ဖျားသခင်ရဲ့ prophecy တွေကိုဘာလို့ပေးလဲဆိုတော့ဖုံးကွယ်ပြီးပေးတယ်။တစ်ဖက်မှာလည်းကျွန်တော်တို့ဖတ်တဲ့သူတွေကိုပို့လေ့လာစေခြင်းနဲ့ကျမ်းစာကိုပို့ချစ်စေခြင်းနဲ့ပို့နားလည်ပို့နားလည်ဖို့အတွက်ပို့လေ့လာရတယ်။အရာအားလုံးလွယ်လွယ်လေးရှင်းနိုင်ကျွန်တော်တို့ကျမ်းစာကိုနက်နက်နဲနဲရှာဖွေမိမှာမဟုတ်ဟာတခုသိချင်းလိုက်ရှာရင်းနဲ့နောက်တခုပို့သိလာနောက်တခုထပ်သိချင်းလိုက်ရှာရင်းနဲ့ပို့သိလာအရာအားလုံးရှာဖွေစရာမလိုဘဲနဲ့လွယ်လွယ်လေးသာဖတ်လိုက်မယ်ဆိုရင်
ကျွန်တော်ဒီထက်နဲ့နေတဲ့အရာတွေကိုတွေးခွင့်ရခဲ့မှာမဟုတ်ဘူး။အမေဘုရားသခင်ကကျွန်တော်တို့ကိုတချို့အရာတွေကိုဝတ်ထားတဲ့အကြောင်းရင်းကတော့အန်ရယ်ဒီကနေကာကွယ်ဖို့ဟုတ်တယ်လို့မျိုးတစ်ဖက်မှာလည်းကျွန်တော်တို့ကိုစံစာပို့လေ့လာစေခြင်းလို့ဖြစ်ပါတယ်။ဒီအတိုင်းပါပဲဒီနေ့မှာလည်းဒီစံစာထဲမှာအခုဟီဘရူးပြက်ကလေးတွေကနေ့ရက်တွေနဲ့ပတ်သက်ပြီးအများကြီးပါပါတယ်။ဒီအရာတွေတစ်ဆက်ထဲမှာပြက်ကလေးကိုလေ့လာသလိုပရောဖက်ပြုချက်တွေကိုလည်းကျွန်တော်တပြိုင်တည်းထဲမှာလေ့လာသွားဖို့ဖြစ်ပါတယ်။ဒီနေ့မှာကျွန်တော်တို့အထူးဆန်းတဲ့အရာကတော့ဒီကာလမတ်လ28ရက်နေ့ဒီနေ့ရက်ဟာမတ်28ဒီနေ့ရက်ဟာပတ္တခာနေ့ဖြစ်ပါတယ်ညနေပိုင်းကနေစပြီးတော့ပတ္တခာနေ့အစ္စရေးနိုင်ငံမှာပတ္တခာနေ့ကျင်းပပါတယ်ဒါကြောင့်မို့လို့ပတ္တခာနေ့ကာလမှာလည်းကျွန်တော်ဟာပတ္တခာပွဲနဲ့ပတ်သက်ပြီးတော့ဦးစားပေးပြီးလဲရှင်းပြသွားသလိုတစ်ဖက်မှာ prophecy လေးတွေအဲ့ဒီပတ္တခာပွဲနေ့ရောက်တိုင်းမှာဘုရားသခင်ကဘာတွေလုပ်လို့ရှိတယ်လဲဆိုတာကိုလည်းရှင်းပြသွားမှာဖြစ်ပါတယ်ရှေးဥစွာဖြင့်ဒီပြက်ကလေးရဲ့အကျမ်းအမြင်လေးကိုကျွန်တော်တို့အရင်ဆုံးနာမည်အခေါ်ဝေါ်လေးတွေကိုအရင်ဆုံးကြည့်ရအောင်ဂျူးရဲ့နိုင်ငံမှာပြက်ကလေးဂျူးနိုင်ငံမှာပြက်ကလေးနှစ်မျိုးရှိပါတယ်ပထမတစ်မျိုးကို silver calendar လို့ခေါ်တယ်ကဘာဦးအစတွေကသုံးတဲ့ပြက်ကလေးအဲ့ဒီ silver calendar နဲ့ကျွန်တော်အခုရေးထားတဲ့ calendar ကဘာလို့ခေါ်လဲဆိုလို့ရှိရင် religious calendar ဘာသာရေးသုံးပြက်ကလေးနှစ်ခုမတူပါဘူးအခေါ်ဝေါ်တွေတော့အတူတူပဲဒီလိုပဲခေါ်တာမြေအခေါ်ဝေါ်မတူတဲ့နေရာလေးတွေလည်းရှိတယ်ဥပမာကျွန်တော်တို့အခုဒီမှာနိတန်လလို့ကျွန်တော်ကရေးထားတယ်အင်္ဂလိပ်အတန်ထွက်ဆိုရင်တော့နိဆန်းပေါ့နိတန်လမြန်မာကျမ်းစာဥပမာတော့နိတန်လကျွန်တော်တို့နိတန်လကနောက်တဲ့အခေါ်ဝေါ်တစ်မျိုးရှိသေးတယ်အဲ့ဒါအဘိဘလို့ခေါ်တယ်အဘိဘလဘာလို့အခေါ်ဝေါ်ပြောင်းလဲဆိုတော့အစ္စရေးတွေတခြားနိုင်ငံမှာအဖမ်းခံရပြီးနောက်မှာသူတို့သူများနိုင်ငံကသုံးတဲ့စကလုံးတွေကိုသူတို့ပြောင်းသုံးရင်းနဲ့အခေါ်ဝေါ်လေးတွေကွာသွားတယ်။ဒါပေမဲ့လ12လ။မဲ့ပြက်ကလေးနှစ်ခုကွဲတာအဲ့အခေါ်ဝေါ်မတူတာကိုကျွန်တော်ပြောချင်တာမဟုတ်ဘူး။တလပိုင်းကကျွန်တော်ဒီမှာရေးထားတဲ့ပြက်ကလေးကနိတန်လကစပြင်မဲ့။ကဘာဦးကျန်းကနေသူတို့စသုံးခဲ့တဲ့ပြက်ကလေးမှာတလပိုင်းကြတော့ဘုရားစလို့ဆိုတော့ဒီ9လပိုင်းတိရှရိကနေအစပြုတယ်။ဒါဆိုရင်တိရှရိကစတဲ့ပြက်ကလေးနဲ့နိတန်လကစတဲ့ပြက်ကလေးနှစ်ခုမတူဘူး။ဒါပေမဲ့ကျွန်တော်ဒီနေ့ရှင်းမှာကနိတန်လာကနေစတဲ့ပြက်ကရင်ဘာလို့ဆိုကျွန်တော်တို့ကျန်းစာရဲ့အများဆုံးကတော့နိတန်လာကစတဲ့ပြက်ကရင်ကိုဦးစားပေးပြီးရေးထားတယ်ကဘာဦးကျန်းကလွဲလို့ထွမ်းမြောက်ရအခန်းကြီး7ကနေစပြီးတော့ကျန်းစာထဲမှာပြောတဲ့ပြက်ကရင်ရဲ့လတွေအားလုံးဟာဒီပြက်ကရင်အတိုင်းပြောထားတယ်ဒါပေမဲ့အစ္စရေးနိုင်ငံမှာ New Year ရောက်တိုင်းမှာနှစ်တစ်ကူတိုင်းမှာတော့ဒီနိတန်လာကိုသူတို့အဓိကဦးစားပေးပြီးတော့နှစ်တစ်ကူအနေနဲ့သူတို့ကျင်းပတာထက်သူတို့ရဲ့အဓိကထင်ရှားတဲ့နှစ်တစ်ကူကဒီလတစ်ရက်နေ့ရဟရှာနာလို့ပြောတယ်နှစ်တကူเนาะအဲ့ဒီတရှိရီတရက်နေ့ကိုတော့သူတို့ပို့ပြီးတော့ဦးစားပေးပြီးတော့သူတို့နိုင်ငံမှာထင်ထင်ရှားရှားเนาะပွဲခံကြတယ်ကျင်းပကြတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒါကြောင့်ကျွန်တော်ဒီနေ့မှာအဲ့ပြက်ကလေးနှစ်ခုလေးကိုနားလည်ပြီးပြီးမှဥမာကဘာဦးကျန်းအခန်းကြီး9မှာဆိုရင်ရေလွှမ်းမိုးခြင်းကဘယ်နှစ်ရက်နေ့မှာလာတယ်ဘယ်နှစ်ရက်ကြာတယ်ဘယ်လောက်ကြာတဲ့အခါရေလွှမ်းမိုးခြင်းပြီးသွားတယ်အဲ့ဒီပြက်ကလေးကကြာတော့တရှိရီကနေစားတဲ့ပြက်ကလေးဒီကနေစားမယ်တလ2လ3လ4လ5လ6လ9လအဲ့ဒီ9လပိုင်းကကဘာဦးကျန်းတော့ကတလပိုင်းဆိုရင်ဒီတလပိုင်းကကဘာဦးကျန်းတော့က9လပိုင်းဒါကြောင့်မလို့9လပိုင်း18ရက်နေ့မှာတဲ့ရေလွှမ်းမိုးခြင်းပြီးတဲ့အခါမှာနော်အီတင်မောကြီးကတောင်ပေါ်မှာ18ရက်နေ့မှာတင်နေတယ်အကျန်းစာမှာကျွန်တော်တို့ပြန်တွက်တဲ့အခါမှာဘာနေ့နဲ့သွားတိုက်လဲဆိုတော့အူးဒီပူဇော်ရာနေ့ယေရှုရှင်ပြန်ထမြောက်တဲ့နေ့နဲ့အောင်သွားတိုက်အကျန်းစာကမတော်တဆတစ်ခုမှမရှိဘူးပြက်ကလေးတွေကနေ့ရက်တွေကိုရေးထားတဲ့အကြောင်းရင်းအားလုံးက prophetic ဘုရားသခင်စကားပြောစရာတွေရှိတယ်အတိတ်မှာတင်မောကြီးတောင်ပေါ်တင်တဲ့နေ့နဲ့အူးဒီပူဇော်ရာနေ့နဲ့ယေရှုရှင်ပြန်ထမြောက်နေ့တိုက်ဆိုင်ရတဲ့အကြောင်းရင်းတွေကမတော်တဆတစ်ခုမဟုတ်ပဲねအဲ့ဒီနေ့ရက်တွေကိုဖော်ပြတဲ့အကြောင်းရင်းကအနောက်မှာပြန်လည်ပြီး prophecy ဟာ repeat ပြန်ဖြစ်တယ်ဖြစ်ခဲ့တဲ့အရာတွေကအနာဂတ်မှာပြန်ဖြစ်လာတယ်ဆိုတာတွေ့ရတယ်နောအီနေ့ရက်မှာဖြစ်တဲ့ဟာတွေကယေရှုနေ့ရက်မှာပြန်ဖြစ်တာကိုတွေ့ရတယ်မောရှေလက်ထက်မှာပြန်ဖြစ်တာကိုတွေ့ရတယ်ဒီနေ့မှာဒီပြက်ကလေးလေးတွေကိုကျွန်တော်တို့အချိန်အနည်းငယ်ပေးရင်းနဲ့ prophecy တွေကိုလည်းလေ့လာမယ်ဒီကာလအတွက်ဘုရားသခင်ဘာတွေလုပ်နိုင်သလဲဆိုတဲ့ဟာလေးတွေလည်းလေ့လာသလို background နောက်ခံသမိုင်းနောက်ခံပြက်ကလေးဖြစ်တဲ့ဒီအကြောင်းအရာလေးကိုလည်းကျွန်တော်တို့အကျဉ်းမြင့်တော့နားလည်သွားအောင်အချိန်ပေးပြီးလေ့လာရအောင်လို့အရောက်တိုင်းကိုဖိတ်ခေါ်ခြင်းပါတယ် hallelujah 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 အဲ့တော့ကျွန်တော်ဒီနေရာမှာကြည့်ရအောင်12လောက်ကျွန်တော်နာမည်လေးတစ်ခေါက်လောက်ကျွန်တော်ဖတ်ပြမယ်ပထမကတော့နိတန်เนาะဒီအင်္ဂလိပ်နာမည်နဲ့ဖတ်လိုက်တယ်နိဆန်းလနောက်တစ်ခုကတော့အီယာနောက်တစ်ခုကတော့စီဗန်เนาะမြန်မာလိုဆိုတိဝန်လာပေါ့မြန်မာကျမ်းစာမှာအားလုံးမပါတဲ့အတွက်နာမည်တွေအားလုံးမပါတဲ့အတွက်ကျွန်တော်မြန်မာအတန်ထွက်နေတော့အားလုံးမရှိ
ကျွန်တော်မှတ်မိတဲ့လောက်လေးတွေကျွန်တော်ရေးထားဒီထက်လည်းပိုနိုင်တယ်ဒါပေမဲ့ကျွန်တော်မှတ်မိတဲ့လောက်ကျွန်တော်ရေးထားနံပါတ်၄ကတော့ Tmuts နံပါတ်၅ကတော့ Af လို့ခေါ်တယ်6လပိုင်းကတော့ Ilu 9လပိုင်းကတော့ Tishri 10လပိုင်းကတော့ Hashvan 9လပိုင်းကတော့ Kislev မြန်မာကျမ်းစာဥမာတော့ Kitalu La လို့ခေါ်တယ်နော်10လပိုင်းကတော့ Tibet 17လပိုင်းကတော့ Shibat 12လပိုင်းကတော့အတာလို့ခေါ်တယ်အတာမြန်မာကျမ်းစာဥမာတော့အတာဤတထဝိတုကိုလေ့လာတဲ့အခါတွေ့ရလိမ့်မယ်ဤတထကိုဖတ်ရင်နိတန်လရဲ့တိဝန်လရဲ့အတာလရဲ့အဓိကအများဆုံးရေးထားတယ်အဒီနေ့လည်းကျွန်တော်ဟာဤတထကနေပဲအများဆုံးတင်သွားမှာဖြစ်တဲ့အတွက်ဒီလတွေအကြောင်းဖတ်မိလိမ့်မယ် prophecy တွေကိုလည်းတွေ့လိမ့်မယ်ဖယားသခင်ကဒီနေ့ရက်ဒီမှာဘေနေ့ဆိုဘာတွေလုပ်လို့ရှိတယ်လဲဆိုတာလည်းပုံပြီးတော့ထူးထူးခြားခြားတွေ့လာလိမ့်မယ်အဲ့တော့ဒီ12လမှာအစ္စရေးတွေရဲ့အဓိကပွဲကဘယ်နှပွဲရှိလဲဆိုတော့3ပွဲရှိတယ်။အဲ့ဒီ3ပွဲကိုတရားဟောရာ16အငယ်16မှာတွေ့ရတယ်။အစ္စရေးတွေရဲ့ပွဲအဓိက3ပွဲကတရားဟော16အငယ်16မှာတွေ့ရတယ်။အဲ့ဒီ3ပွဲကဘာလဲဆိုတော့တစ်ခုကအဇုမပွဲနောက်တစ်ခုကခုနှစ်တင်းပွဲခံခြင်းတတိယတပွဲကတော့တကီနီပွဲလို့ခေါ်တယ်အဲ့တော့အဇူမပွဲရဲ့ခုနှစ်တင်းပွဲခံခြင်းရဲ့တကီနီပွဲဒီ3ပွဲကဘယ်လဒီမှာကျင်းပတယ်ဆိုတော့အဇူမပွဲကပထမလမှာကျင်းပတယ်ခုနှစ်တင်းပွဲခံခြင်းဆိုတာဟာခုနှစ်ခုနှစ်လီ49နောက်တရက်မှာကျင်းပြကျင်းပတယ်ရက်90ပြည့်နေ့ပွဲအဲ့ပွဲကဘာပွဲလဲဆိုတော့ပင်တီကုတ်တယ်ဘာဖြစ်လို့လဲဆိုတော့Pentecost ဆိုတဲ့အဓိပ္ပာယ်50ဖြစ်ဂရိဘာသာစကားမှာအဲကြောင့်မလို့ဂရိလိုမှာတော့ Pentecost တွေပွဲလို့ခေါ်ပြီးတော့အရင်ဓမ္မဟောင်းတုန်းကတော့ခုနှစ်သတင်းပွဲခံခြင်းလို့ခေါ်တယ်။ဒါဆိုရင်ပထမအဇုမပွဲသည်ပထမလမှာကျင်းပတယ်။ဒုတိယဖြစ်တဲ့ခုနှစ်သတင်းပွဲခံခြင်းသည်တတိယလ Pentecost တွေပွဲနေ့မှာကျင်းပတယ်။တကီနီပွဲသည်ခုနှစ်လပိုင်းမှာကျင်းပတယ်။ဒါဆိုအဓိကလတွေကဘယ်လနေလဲဆိုတော့ဒီ1လပိုင်းရဲ့ဒီ3လပိုင်းရဲ့ဒီ9လပိုင်းရဲ့ဒါကအစ္စရေးတွေဖျားသခင်ကိုယ်တိုင်ချင်းချက်ထားတဲ့နေ့ဟီဘရူးစကားမှာအဲ့ဒီဟာကိုအင်္ဂလိပ်လို feast လို့ခေါ်တယ်ပွဲပေါ့ဒါပေမဲ့သူ့ရဲ့မူရင်းအထိပ္ပာယ် appointed time ဖျားနဲ့သူတို့နဲ့ချင်းချက်ထားတဲ့နေ့အဲ့တော့လူနဲ့ဖျားနဲ့စုံတဲ့နေ့အဲကြောင့်ဖျားကလေသူပြုတ်တဲ့အမှုတွေတော်တော်များများကိုဒီ3လမှာအဓိကလုပ်တယ်သူပြုတ်တဲ့အမှုတွေတော်တော်များများကိုဖျားကလူကိုအတွေ့ခံတာလေအဲ့ဒီ3လမှာအဓိကလုပ်တယ်ပထမရေတတိယရေတတိယရေဒီ3ပွဲဒါကြောင့်လေဖျားကဘာပြောလဲဆိုတော့ဒီပွဲ3ပွဲနေ့ရရောက်ပြီဆိုရင်တဲ့ဘယ်လိုလာရမလဲဆိုလို့ရှိရင်ယေရုရှလင်ငါတတ်မှတ်တဲ့အဲ့တုန်းကတော့ယေရုရှလင်မရှိသေးဘူးယေရုရှလင်ဗိမ္မာန်တော်မရှိသေးဘူးဒါပေမဲ့ငါတတ်မှတ်တဲ့နေရာဖျားနဲ့လူနဲ့စုံရမယ်နောက်ပိုင်းမှာတော့တို့ယေရုရှလင်ဗိမ္မာန်တော်မှာလာစုံရတယ်ဒါကြောင့်ပင်တီကုတ်တီပွဲနေ့မှာဂျူးတွေကနိုင်ငံ16နိုင်ငံကနေပြီးတော့ဘယ်ကိုရောက်နေလဲဆိုလို့ရှိရင်ယေရုရှလင်မှာရောက်နေဒါကြောင့်အဲ့နေရာပေတရုတရားဟောတော့လူ3000ပြောင်းလဲတယ်ဆိုတာအားလုံးကနိုင်ငံတကာတွေပြန်လာတာဘာကြောင့်လဲဖျားနဲ့လူနဲ့ချင်းချက်ထားတဲ့ပွဲနေ့မဟုတ်လို့ခုနှစ်သတင်းပွဲခံခြင်းဆိုတာပင်တီကုတ်တီအဲ့တော့ဖျားနဲ့လူနဲ့ကဒီပွဲ3ပွဲနေ့ရောက်ချင်းထားတယ်ဖျားနဲ့လူနဲ့တွေ့တဲ့ပွဲဒါဖျားကလူကိုဘယ်နေရာမှာအတွေ့ခံလဲလူကရောဖျားရောဘယ်အချိန်မှာတွေ့ခွင့်ရလဲဆိုတော့ဒီ3လမှာအဓိကတွေးခွင့်ရတယ်။အဲ့တော့အဲ့ဒီပွဲ3ပွဲကဒါအချင်းချင်းနားတာ။အမေတပွဲစီရဲ့အောက်မှာဘာရှိလဲဆိုတော့ပွဲတွေရှိနေတယ်။ဥပမာအဇုမပွဲဆိုတာဟာနောက်တစ်မျိုးသူများပတ်သက်ခါပွဲလို့လည်းခေါ်တယ်။ဘာဖြစ်လို့ဆိုတော့အဲ့ဒီအဇုမပွဲခံချိန်အောက်မှာဒီ3ပွဲစလုံးရှိတယ်။ပတ်သက်ခါရဲ့အဇုမရဲ့အဦးသီးရဲ့အဇုမပွဲဆိုတာဟာဘာကျင်းပါလဲဆိုတော့15ရက်နေ့ကနေ21ရက်နေ့အထိ9ရက်လုံးလုံးသူတို့ဘာလုပ်ရလဲဆိုရင်တဆေးမပါတဲ့မဟုတ်ဘူးသူတို့စားရတယ်။ဒါဟာအဇုမပွဲ15ရက်ကနေပြီးတော့21ရက်နေ့အထိတဆေးမပါတဲ့မုတ်ကိုသူတို့စားရတယ်ဒီ3ပွဲကိုကျင်းပရတဲ့တမိုင်းအကြောင်းအရင်းကတော့အဓိကတော့ဒီ2ပွဲပေါ့ဘာလို့ဒီ2ပွဲကိုကျင်းပလဲဆိုတော့ပတ်တခါပွဲကိုကျင်းပတဲ့အကြောင်းအရင်းကအစ္စရေးတွေကအီဂျစ်ကနေထွက်တဲ့နေ့ကမထွက်ခင်မှာသူတို့ပတ်တခါတိုးကိုတတ်တယ်ပတ်တခါတိုးရဲ့အသားကိုသူတို့မီးကင်ပြီးသူတို့စားကြတယ်အသွေးကိုကြတော့သူတို့အိမ်ရဲ့တကတုံးနဲ့တကတိုင်မှာတုတ်ထားတယ်ဖျက်စီးတဲ့ကောင်းကင်တမန်ကအီဂျစ်ကိုလာတဲ့ခါမှာအဲ့ဒီညမှာအဲ့အသွေးရှိတဲ့အိမ်တွေကိုကြော်သွားတယ် pass over လို့ဒါကြောင့်ခေါ်တာပတ်တခါ
Passover ကြော်သွားပြီးတော့အဲ့အသွေးမရှိတဲ့အိမ်တွေဟာဖြက်စီးခြင်းထဲမှာပါသွားတယ်အဓိကအဖြစ်တော့တရိတ်ဆန်သားဦးနဲ့လူတွေရဲ့သားဦးတွေတည်ရတယ်ဖြက်စီးတဲ့ကောင်းကင်တမန်ရောက်လာတယ်ဒါပေမဲ့အသွေးရှိတဲ့အိမ်ကတော့လုံခြုံတယ်နောက်တဲ့အဇူမပွဲကြတော့ဘာလဲဆိုတော့အီဂျစ်ကသူတို့ထွက်တဲ့ကာလမှာမုတ်ထဲမှာတဆေးတောင်မထည့်လိုက်ရဘူးအချိန်မရလို့သူတို့အဲ့ဒီမှာသူတို့စားတဲ့မုတ်ကတဆေးမပါတဲ့မုတ်ဖျားအောင်မေတ္တိရဖို့အတွက်တဆင်းမဲ့မုတ်စားပွဲနဲ့ပတ္တခပွဲဖျားပြန်ချင်းပါခိုင်းတယ်အဲ့တော့အဲ့ဒီအဇူမပွဲအောက်မှာဒီ၃ပွဲစလုံးပါနေတယ်ဘာလို့လဲဆိုတော့အဦးသီးပူဇော်ရာနေ့ကဝိပုယအခန်းကြီး23မှာဘယ်နေ့မှာပူဇော်ရလဲဆိုလို့ရှိရင်ပတ္တခပွဲပြီးနောက်ဥပုံနေ့အလွန်မနက်ဖြန်နေ့မှာဖျားသခင်ရဲ့အရှိမလာပြီးတော့သူတို့ရဲ့အဦးသီးတွေကိုလာပြီးပူဇော်ရဥပုံနေ့အလွန်ကြောင့်ဥပုံနေ့ပြီးတဲ့စက်ခွန်စက္ကွန်ကတော့ဒါအတိအကျဖြစ်ချင်မှဖြစ်လိမ့်မယ်ဒါကျွန်တော်ကအကြမ်းမြင့်ထည့်ထားတာတော်တော်များများသောကျမ်းပညာရှိတွေကလည်းဒီနေ့ကိုသတ်မှတ်ကြလို့အချို့လဲ18သတ်မှတ်တယ်အချို့လဲ18သတ်မှတ်တယ်ဘယ်လိုပဲသတ်သန်းသတ်မှတ်ဒီမှာလဲကျွန်တော်6ရက်နေ့သတ်မှတ်တဲ့အခါဒါမှန်ချင်မှမှန်မယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ပင်တေကုတ်တေဘွဲကဘယ်နေ့မှကျင်းပလဲဆိုတော့အဦးသီးပူဇော်ရာနေ့ကနေပြီးတော့ရက်90အဦးသီးပူဇော်ရာနေ့ကနေဥပုံနေ့အလွန်မနှက်ဖြန်ကအဦးသီးပူဇော်ရာနေ့အဲ့ဒီကနေရက်90ကအဲ့ဒါပင်တေကုတ်တေခုနကတင်ပွဲခံကြီးဒါကြောင့်မို့လို့ကျွန်တော်က6ရက်နေလို့ရေးထားတာเนาะဒါကတော့ကျွန်တော်တို့အသေးစိတ်တင်ကြားလေ့လာတဲ့အခါမှာတော့ပို့ပြီးတော့ဦးစားပေးသွားတာဗောဒီမှာတော့ကျွန်တော်တို့အဲ့လောက်ထိအသေးစိတ်မသွားတော့ဒီမှာဘာချက်တွေ့ရလဲဆိုရင်ဒီ3ပွဲပြီးတဲ့အခါမှာဒါကတော့ပင်တေကုတ်တေပွဲကတော့အဦးသီးပူဇော်ရာနေ့ကနေစပြီးရက်90ပြည့်တဲ့နေ့ကအဲ့ဒါပင်တေကုတ်တေပွဲသူတို့ကျင်းပအဲ့ဒါပြီးတဲ့အခါမှာဒီတီရှရီလာမှာကျတော့တရက်နေ့မှာတဘိုးမုတ်ပွဲကျင်းပတရက်နေ့ဆယ်ရက်နေ့မှာတော့အပြစ်ဖြေရနေရှိတယ်တရက်နေ့တဘိုးမုတ်ပွဲကျင်းပပြီဆိုတာနဲ့တို့ကဂျားထဲမှာအဲ့ဒီဆယ်ရက်လုံးလုံးတို့ဘာဖြစ်လဲဆိုဖျားမျက်နှာတို့ရှာဘာဖြစ်ဆိုအပြစ်ဖြေရနေ့မှာဖျားရဲ့စီရင်ခြင်းကိုတို့မလို့ခြင်းဘူးအဲ့ဒီမှာရစ်ပရောဟိတ်မင်းကြီးကအဲ့ဒီအမှုကိုဆောင်ရွက်ကတယ်ဖျားအရှိမသူဟာတိုးဝင်ရတယ်အတန်ရှင်းဆုံးဌာနတွေကိုသွားတယ်တစ်နှစ်မှာတစ်ချိန်ပဲဝင်ခွင့်ရှိအတန်ရှင်းဆုံးဌာနတွေကိုအဲ့ဒါဒီအပြစ်ဖြေရနေ့ဖြစ်တယ်အဲ့ဒါပြီးတဲ့က15ရက်နေ့ကနေ21ရက်နေ့ကတော့ဘာကျင်းပလဲဆိုရင်တကီနေပွဲသို့မဟုတ်နောက်တစ်မျိုးကတော့တဲနေပွဲလို့ခေါ်တယ်။ဘာလို့တဲနေပွဲလဲဆိုတော့သူက Feast of Tabernacle တဲထဲမှာသူတို့နေပြီးတော့ဘုရားသခင်ကိုပြန်လဲအောက်မေ့တတိရတာဘုရားအောက်မေ့တာလဲဆိုတော့တောထဲမှာနှစ်ပေါင်း40လုံးလုံးဘုရားသခင်ကသူတို့ကိုလုံခြုံစွာတဲထဲမှာထားတဲ့ထိုနေ့ရက်ကလောက်အောက်မေ့တတိရတဲ့အနေနဲ့15ရက်ကနေ21ရက်9ရက်လုံးလုံးအဲ့ဒီ9လပိုင်း15ကနေ27 9ရက်လုံးလုံးသူတို့ဘာလုပ်ကြလဲဆိုတော့တဲလေးတွေထိုးပြီးတော့သူတို့အဲ့တဲထဲမှာနေကြတယ်တချို့တော့လဲ Feast of Shelter လို့ခေါ်တယ်နော်ဒီအမိုးလေးတွေတဲလေးတွေကိုရွက်ဖြင့်တဲလေးတွေကိုစောက်ပြီးတော့ပွဲခံကြတယ်ဒါဂျူးတွေလုပ်တဲ့ပွဲဖြစ်ပါတယ်အဲ့ဒီပွဲခံရအဓိကဒီ3ပွဲဒီ3ပွဲထဲမှာဘာပါလဲပထမတစ်ပွဲမှာဒီ3ပွဲပါတယ်ဒုတိယပွဲကတော့ဒါတတိယပွဲထဲမှာဒီပွဲပါတယ်အဓိကကတော့တကီနေပွဲပေါ့အဲ့ဒီပွဲနဲ့ဆိုဘာလို့ရမလဲဖျားအရှိမမျက်နာပြရမယ်ဒါကြောင့်ဒီပွဲ9ပွဲ1 2 3 4 5 6 9ဒီပွဲ9ပွဲကဘာနဲ့ပတ်သက်မှုရှိတယ်ဆိုလူနဲ့ဖျားနဲ့တွေ့တဲ့ပွဲဖျားကလူကိုနမိတ်လက္ခဏာဖြစ်ပါစေသူထင်ရှားသည်ဖြစ်ပါစေအဲ့ပွဲနေ့တွေမှာဦးစားပေးပြီးလုပ်တယ်ဒါကြောင့်ယေရှုရဲ့ပထမအကြိမ်ကြွလာခြင်းတုန်းကလေယေရှုဘယ်နဲ့မွေးလဲဆိုရင်ဒါကတော့ဒီဇင်ဘာ25ဆိုတာဒါလူတွေတတ်ပတ်တာပေါ့လူတွေ celebrate လုပ်တယ် Christmas ဆိုပြီးတော့အဲ့မယ်ယေရှုဘယ်နေ့မွေးတယ်လဲဆိုတဲ့အရာကို Jewish Rabbi တွေရဲ့တွက်ချက်မှုအရာတော့ဘယ်နေ့ကြလဲဆိုတော့တကီနေပွဲ25ရက်နေ့ကြတယ်ယေရှုမွေးတာကြောင့်ယေရှုရဲ့အရေးပြားလီးခြင်းမင်္ဂလာခံယူတာကဒီ9ရက်နေ့ပြီးတော့22ရက်နေ့မှာယေရှုက8ရက်မြောက်တဲ့နေ့မှာအရေးပြားလီးခြင်းမင်္ဂလာခံယူတယ်ပြည်တဲ့ကသူ့ရဲ့မိခင်နော်မိခင်ရတာအမျိုးသမီးရဲ့နော်ဒီပါလေကျန်းစာရဲ့ပြည့်ညက်အရာသူရက်40လောက်နေပြီးနောက်မှာတော့သူတို့ဟာဒီယေရုရှလင်မှာသွားပြီးတော့ရှုမောင်နဲ့နော်သူတို့သွားပြီးတော့တွေ့ကြတယ်ဒီအရာလေးကတော့လုကာကျမ်းကိုဖတ်ရင်တွေ့ရလိမ့်မယ်ရှင်လုကာကိုဖတ်ဒါပေမဲ့အခုလောလောဆယ်ယေရှုမွေးတဲ့နေ့ကိုတော့ဒီနေ့ကြတယ်ဒါတော့လုကာအခန်းကြီး1မှာပါတဲ့အဘိယယေပရောဟိတ်မင်းရဲ့အနွယ်တွေကဘေးနေမှာဗိမာန်တော်သွားတယ်ဘေးနေမှာဇာခရီးနဲ့ကောင်းကင်တမန်တွေ့တယ်အာအဲ့ဒီမှာဗတ်တီဗတ်တီဆန်ဆရာယောဟန်ကဘေးနေမှာကိုဝင်ရပြီသူ့ကိုမွေးလာတယ်သူနဲ့6လကွာတော့ယေရှုကဘေးနေမှာကိုဝင်ရတယ်ယေရှုကိုဘယ်နှရက်နေမှာမွေးလောက်လဲဆိုဒီကာလတကီနီပွဲမှာယေရှုမွေးတယ်လို့ခံမှန်းကြယေရှုမွေးတဲ့ရက်
အဲဒါမဲ့တချို့စကောလာတွေကလည်းနိတန်လာမှာမွေးတယ်လို့ခံမှန်းကြတယ်။အမေဘယ်သူမှမသိနိုင်အတိအကျတော့ဒါမဲ့ခံမှန်းကြည့်ပဲ။မထူးဆန်းတာကကျင်းတည်တာတော့ဖရာသခင်ကဒီပွဲတွေရဲ့နေ့ရက်မှာပဲလာထင်ရှားတယ်။တကယ်နေပွဲကတော့ဖြစ်နိုင်ကြအများဆုံးပေါ့။အဲ့ဒီပွဲနေ့တွေမှာပဲယေရှုထင်ရှားတယ်ဆိုတာကိုတွေ့ရတယ်။ဒုတိယတစ်ခုကျတော့ယေရှုခရစ်တော်လဝါကားတိုင်းမှာဘယ်နေ့တည်လဲ။ပတ္တခါပွဲနေ့မှာတည်တယ်။ယေရှုကလဝါကားတိုင်းမှာပတ္တခါပွဲနေ့မှာတည်တယ်။နောက်ပတ်ကတော့ Good Friday ကျင်းပကြမှာပေါ့ကဘာမှာเนาะဒါပေမဲ့ကျွန်တော်ဒီရာကတော့ဂျူးတွေရဲ့ Match 27ကတော့သူတို့ရဲ့ပတ္တခါပွဲကျင်းပရာအယေရှုခရစ်တော်လဝါကားတိုင်းမှာအသေးခံတဲ့နေရာဘေးနေလဲဆိုတော့ပတ္တခါပွဲနေ့မှာယေရှုအသေးခံတယ်ဘာဖြစ်လို့လဲဆိုတော့ထွက်မြောက်ရာအခန်းကြီး7မှာပတ္တခါ2ကိုတတ်တာနိတန်လเนาะဒီနိဆန်းလဘယ်နေ့ရက်နေ့မှာလဲဆိုတော့14ရက်နေ့မှာသူတို့တတ်ရတယ်10ရက်နေ့မှာယူလာတဲ့4ရက်လုံးလုံးစစ်ဆေးတယ်အပြစ်မရှိဘူး14ရက်နေ့မှာတတ်ပလိုက်တယ်ထူးဆန်းတယ်4ရက်စစ်ဆေးတယ်ဖရာသခင်ရဲ့တရက်ကလူတို့ရဲ့နှစ်တစ်ထောင်အဲကြောင့်ယေရှုကလည်းနှစ်ပေါင်း4000အကြာမှာဆင်းလာတယ်4ရက်ဟာလေလုယာအယေရှုခရစ်တော်အခုအသေးခံတာလဲပတ်တခါတူတည်တဲ့နေ့မှာပဲယေရှုအသေးခံတယ်အယေရှုအသေးခံပြီးတော့တချို့ကလည်း14တည်တယ်ဆိုတော့ Friday တည်တယ်လေစနေဆိုလို့ရှိရင်15 16ဆိုရင်ယေရှုကပြန်ထားပြီဘလို့လို့18ရက်လေးကအဦးသီးဖြစ်တယ်ဒါရှင်းအများကြီးရှုပ်သွားလိမ့်မယ်မရှင်းမဲ့ထားရင်တော့နည်းနည်းခေါင်းအေးတယ်သူကရှင်းပြီဆိုရင်ရှုပ်လဲရှုပ်မယ်အငင်းပွားစရာတွေလည်းများတယ်တယောက်နဲ့တယောက်လည်းအမြင်မတူခံယူတာတွေမတူဥပမာပေါ့ဥပမာဒါလေးကျွန်တော်ဟိုတချို့အရန်စဉ်းစားတဲ့သူတွေအတွက်ပေါ့နော်ဥပမာကျွန်တော်ဒီနေ့တင်မှာတော့ဒီအကြောင်းမဟုတ်အဓိကကတော့ prophecy ကိုတင်မှာဥပမာယေရှုခရစ်တော်ကပတ်သက်ခါမှာတည်တယ်ပတ်သက်ခါမှာယေရှုပတ်သက်ခါမှာတည်တဲ့အခါမှာတချို့ကဟာ Friday တည်တယ် Saturday ပြီးတော့ Sunday ဆိုယေရှုကထမြောက်ပြီးဆိုတော့ဂျားထဲမှာယေရှုက3ရက်နဲ့3ညမြေကြီးထဲမှာနေမယ်ဆိုရင်မပြည့်ဘူးယောနာက9ကြီး1ထဲမှာ3 day and 3 night နေတကယ်တို့လူသားတည်တဲ့မြေကြီးထဲမှာ3 day and 3 night 3ရက်နဲ့3ညနေမယ်တဲ့ဒါကြောင့်တော်တော်များများကဘာဖြစ်လဲဆိုလို့ရှိရင်ယေရှုတည်တာ Friday တည်တယ် Saturday ဆို Sunday ပြန်ထားရဆို1 day ပဲရှိတယ် Friday တောင်မှမနေ့ကြီးမှဟိုနေကင်းကြောင်တောင်ကြီးဟိုလိုဖြစ်တာမဟုတ်ဘူး Friday တောင်မှထိတ်ထွက်လို့မရတော့သူဘာဖြစ်လို့ဆို Saturday တရက်ပဲရှိတယ်မြေကြီးထဲမှာသွားတာ Sunday မနေ့ကြောင်ထားပြီဆိုတရက်ပဲယေရှုကနေလိုက်ရမှာအဲ့လိုမဟုတ်ဘူးဒါတချို့သောပညာရှိတွေရဲ့ဒီခံယူချက်ကြတော့ယေရှုတည်တာ Wednesdayမသိတယ်ဝမ်းနစ်စိမသိပြီးတော့ Saturday အော် sorry Thursday Friday Saturday မှာယေရှုက3 day 3 night ကိုမြေကြီးထဲမှာနေတယ် Sunday morning ကျတော့ယေရှုကထားပြီလို့ဒါသူတို့ခံယူတယ်ဘာဖြစ်လို့လဲဆိုရင်ဥပုံနေ့မှာအလောင်းကောင်ကိုမထားရဘူးဆိုတဲ့အခါမှာစနေဥပုံကိုသူတို့ပြောတာမဟုတ်ဘူးတဲ့ကျမ်းစာကအထူးဥပုံနေ့ကြီးကြီးမြတ်သောဥပုံနေ့လို့ကျမ်းစာရေးထားတယ်ကြီးမြတ်သောဥပုံနေ့ဖြစ်သောကြောင့်လို့ပြောတဲ့အတွက်အဲ့ဒီဥပုံနေ့ကစနေမဟုတ်ဘူးအဲ့တော့ယေရှုကစနေမတိုင်းခင်မှာတည်တာမဟုတ်ဘူးယေရှုကဝမ်းနစ်စိမှာတည်ပြီးတော့အဲ့ဒီကာလမှာကြီးမြတ်သောဥပုံနေ့အထူးဥပုံနေ့ height စပတ်ကိုသူတို့ဘေးနေမှာအဲ့ဒီကဘေးနေမှာဖြစ်လဲဆိုရင်ကြာသာပရိမှာကြာတယ်လို့လည်းပြောကြတယ်ဒါကတော့ကျွန်တော်တို့ရဲ့အဓိကတော့အငင်းပွားမှုတွေနဲ့ကျွန်တော်ဖြည့်ရှင်းပြီးဘာမှကျွန်တော်တို့တို့ကဘုရားသခင်တုံတင်စရာကောင်းကြီးမင်္ဂလာမကြံခဲ့တာမဟုတ်တာဘဟုသုတအနေနဲ့ပဲမှတ်ထားဖို့ဖြစ်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်တော့အာဒါဘဟုသုတအနေနဲ့သိထားတယ်အော်ဟုတ်သားပဲဆိုတာမျိုးအော်ဟုတ်တယ်တော့ဒီရက်ကဒီလိုပြောနေတာပဲဆိုတော့ကျွန်တော်တို့အခြေခံလေးသိရပါပြီတိကျမှုတွေကတော့ကျွန်တော်တို့တယောက်နဲ့တယောက်လည်းအများတန်းဒီ debate တွေလုပ်နေကြတဲ့အတွက်ဘေးအရာဟာအတိအကျအဖြေလဲဆိုတာကိုတော့ကျွန်တော်တို့အဓိကတော့ဟိုကိုယ်ပိုင်ခံယူချက်တွေဖြစ်သွားလိမ့်မယ်ကိုယ်ပိုင်ခံယူချက်တွေဖြစ်သွားလိမ့်မယ်ကျန်းစာထဲမှာလည်းအားလုံးဟာနည်းနည်းရှုပ်ထွေးမှုတွေရှိနေတယ်ရက်တွေကလည်းပေါ့နော်အဲ့တော့ဒီမှာဒါလေးကိုကျွန်တော်ပြန်ရှင်းလိုက်တော့မယ်ဒီနေရာလေးကိုသွားတော့မယ်အဲ့တော့ယေရှုကဘာဖြစ်လဲဆိုတော့ပတ်သက်ခါပွဲမှာယေရှုအသေးခံတယ်အဇုမပွဲရဲ့အထိပ္ပယ်ကတော့ယေရှုကိုကြိုတဲ့နေ့ရက်တတိယကတော့အူသည်ပူဇော်ရာနေ့ဆိုတော့ယေရှုရှင်ပြန်ထမြောက်ခြင်းဒါကြောင့်ဖျားသခင်ရဲ့အလုပ်တွေဖျားသခင်ရဲ့ထင်ရှားခြင်းတွေလူသားပေါ်မှာဖျားအမှုပြုတာဘယ်နေ့တွေမှာပြုလဲပွဲနေ့တွေမှာပဲပြုတယ်တန်ရှင်းသောဝိညာဉ်တော်သွန်လောင်းပြီးတော့အသင်းတော်ပထမဦးဆုံးပေါ်လာဘယ်နေ့မှာပေါ်လာလဲပင်တေကုတ်တီမှာဝိညာဉ်တော်သွန်လောင်းတယ်ပင်တေကုတ်တီမှာအသင်းတော်ပေါ်လာတယ်အသင်းတော်မွေးဖွားလာတယ်စတင်ပေါ်လာတယ်အသင်းတော်ဆိုတာ church ဆိုတာဆိုဖယားကလူပေါ်မှာဘယ်နေ့အလုပ်လဲပွဲနေ့မှာပဲလုပ်တယ်နောက်တစ်ထူးဆန်းတယ်အခုလူတွေအားလုံးမျောလင့်ထားတဲ့ prophetic ကတော့ခြိဆောင်ခြင်းဟာတဘိုးမုတ်ပွဲမှာဖြစ်မယ်လို့လည်းချုပ်ခံယူကြတယ်ဖြစ်မယ်မဖြစ်မယ်တော့မပြောတတ်ဘူးတဘိုးမုတ်ပွဲရဲ့ပုံရိပ်ကယေရှုရဲ့ဒုတိယအကြိမ်ကြွလာခြင်းရဲ့အသင်းတော်ကိုခြိဆောင်ခြင်းဟာဒီတဘိုးမုတ်ပွဲရဲ့ပုံရိပ်ဖြစ်တယ်
တဘိုးမပွဲဟာခြေဆောင်ချင်းအတွက်ပုံရိပ်ဖြစ်တယ်နောက်တစ်ခုကတော့အပြစ်ဖြစ်ရနေရတော့ဘေးရန်ကြီးခုနှစ်နှစ်ဂျူးလူမျိုးတွေဘုရားရဲ့အရှိမနောင်တရဘုရားသခင်ရဲ့အရှိမမစီရင်ဖို့ဘုရားမစီရင်ဖို့အာဆူတောင်းရအစာရှောင်းရဂျူးလူမျိုးတွေရဲ့တကယ်ကိုဆင်းရဲဒုက္ခကြုံရနေဖြစ်တယ်အပြစ်ဖြစ်ရနေရပုံဆောင်ချက်ကဘေးရန်ကြီးခုနှစ်နှစ်ကိုပုံဆောင်တယ်တကီနေပွဲရဲ့ပုံဆောင်ချက်ကတော့ဘာကိုပုံဆောင်ဆိုအနှစ်ထောင်ကာလနှစ်ထောင်ကာလကိုပုံဆောင်တယ်ဘာကြောင့်လဲဆိုရင်တစ်ထောင်ကာလမှာဘုရားသခင်ယေရှုခရစ်တော်ကိုယ်တိုင်ဒီမြေကြီးမှာပြန်လာပြီးတော့အုပ်ဆိုးမယ်သူ့ရဲ့လူမျိုးတွေရဲ့အလယ်မှာသူလာအုပ်ဆိုးမယ်ဟာလေလုယာဒီအတိုင်းပဲစာတန်ဟာလည်းအဲ့ဒီကာလမှာမရှိဘူးဘုရားသခင်ဟာတကင်နေပွဲဆိုတဲ့တဲနေပွဲဟာဘာကိုရည်ရွယ်ပြီးကျင်းပခဲ့တာလဲဂျူးလူမျိုးတွေတောထဲမှာနှစ်40တဲထဲမှာနေခဲ့တဲ့ကာလသူတို့အောက်မေ့သတိရတဲ့အနေနဲ့ပြန်လဲကျင်းပတယ်ဘုရားသခင်သူတို့လုံခြုံစွာထားတယ်နော်သူတို့ဘုရားသခင်ကဘေးရန်မတင့်ဘဲနဲ့ဘုရားကသူတို့ထောက်ပံ့မဆားခဲ့တဲ့အရာကိုသူတို့ပြန်လဲပြီးတော့ဆင်ခြင်အောင်မိတဲ့အနေနဲ့ကျင်းပတယ်အဲ့တိုင်းပဲဘုရားသခင်ကနှစ်ထောင်ကာလမှာလဲသူတို့ဘဝမှာအမှုပြန်ပြုတ်အောင်မယ်ဒါတော့အဓိကပွဲခုနှစ်ပွဲညောင်ဒီပွဲတွေဟာလူနဲ့ဘုရားနဲ့စုံတဲ့ပွဲနဲ့ပတ်သက်မှုရှိတယ်ယေရှုရဲ့ဒုတိယခြင်းကြွလာခြင်းနဲ့ဒီပွဲဟာပတ်သက်မှုရှိတယ်တန်ရှင်းသောဝိညာဉ်တော်တွန်းလောင်းတဲ့ပွဲနဲ့ဒါဟာပတ်သက်မှုရှိတယ်ဒါကတော့ယေရှုပထမခြင်းကြွလာခြင်းနဲ့ပတ်သက်မှုရှိတယ်ယေရှုအသေးခံခြင်းယေရှုရဲ့တကြိုခြင်းယေရှုရဲ့ရှင်ပြန်ထမြောက်ခြင်းယေရှုပထမခြင်းယေရှုကောင်းကင်တက်ကြွပြီးဝိညာဉ်တော်တွန်းလောင်းလာတဲ့ယေရှုဒုတိယပြန်ကြွလာမယ်ဘုရားနဲ့လူနဲ့စုံတဲ့အရာဘယ်မှာတော့တိုက်ဆိုင်လဲပွဲနေမှာပဲတိုက်ဆိုင်တယ်ဒါကြောင့်ဣသရေလပွဲနေတွေဟာလူနဲ့ဖျားနဲ့ကြားထဲမှာချိမ့်ချက်သောအချိန်လို့ခေါ်တယ်။ဒါဆိုဖျားကလူရဲ့အတ္တတာမှာဒီပွဲနေတွေတိုင်းမှာအမြဲတမ်းသူက prophetic တခုခုလုပ်လေရှိတယ်။ညဒီကာလအခုလက်ထာဟာဒီနေ့ရဟာပတ္တခါပွဲနေပဲ။ဖျားတခုခုအမှုပြုဖို့တော့ကျွန်တော်တို့ကမျှော်လင့်ရတယ်။ဘလို့ပုံစံနဲ့တော့ဖျားဘာတွေလုပ်မလဲတော့ကျွန်တော်တို့အာမခံချက်မပေးနိုင်ဘူးမသိနိုင်ပေမဲ့ဖျားသခင်တခုခုတင့်အတ္တတာမှာကျွန်တော်တို့ဘုရားနဲ့ကျွန်တော်တို့တိုင်းပြည်အတွက်ဘုရားသခင်ဟာနမိတ်လက္ခဏာတခုပြုပေးကိုကျွန်တော်မျှော်လင့်ဖို့လိုအပ်တယ်။ဟာလေလုယ။အဲကျွန်တော်ဧဒရာဝိတ္ထုအားလုံးပဲသွားရအောင်။ဧဒရာကနေကျွန်တော်အတူတူကသမာကျမ်းစာကိုလေ့လာသွားရအောင်။ဧဒထာအခန်းကြီး3အငယ်1ဧဒထာအခန်းကြီး3အငယ်1ထို့နောက်မှာရှင်မင်းအာရွှေတို့သည်အာကတ်အမျိုးဟမေဒေါသတာဟာမန်ကိုချီးမြှောက်၍အထံတော်၌ရှိသောမူးမတ်အပေါင်းတို့ကတာပြည့်မြင့်သောနေရာကိုပြီးတော်မူ၏ရှင်ဘုရင်အာရွှေတို့ကဟာမန်ကိုချိမြောက်ထားတယ်ဟာမန်ကအခွင့်အရေးတွေရနေတဲ့နေရာရနေတယ်အကြောင်းဒီနေ့မှမှတ်ထားမယ်သူတရားရဲ့နာမည်ဟာမန်မှတ်ထားမယ်အဲ့ဒီဟာမန်ရဲ့အထက်မှာဘာရှိလဲဆိုရင်မကောင်းတဲ့အကြံစီရှိတယ်အဲ့ဒါကတော့အငယ်6ပါသူတို့ဒီမော်ဒကဲအမျိုးကိုဖော်ပြတော့ကြောင့်မော်ဒကဲတယောက်တည်းကိုကွက်မြက်နဲ့စိတ်မပြေလောက်ဟုဟာမန်ဒီအောက်မေ့လျက်မော်ဒကဲအမျိုးသားချင်းဒီဟူသောအာရွှေတို့နိုင်ငံအရရနိုင်ရှိသောယူဒလူအပေါင်းတို့ကိုဖျက်ဆီးခြင်းကရှာကြံလေ၏။ဟာမန်၏အကြံစီကဘာလဲဆိုရင်ဂျူးလူမျိုးတွေကိုလူမျိုးတုံးတက်ဖြတ်မှုဂျူးလူမျိုးတွေကိုတနာညာတာမှုမရှိဘဲအားလုံးလူမျိုးလိုက်လူမျိုးတုံးသွားတဲ့အထိတက်ဖြတ်ဖို့အတွက်သူ့မှာအကြံစီရှိတယ်။ဘသူ့ကိုလည်းတက်မလဲ။ဟာမန်ကိုလည်းတက်မယ်။ဟာမန်၏အမျိုးဖြစ်တဲ့ဂျူးတွေကိုလည်းလူမျိုးတုံးတက်မယ်။သူဘာရလာပြီလဲ။ power ရလာတဲ့ခါသူနေရာရလာတယ်ပါဝါရလာတဲ့ခါမှာဂျူးတွေပေါ်မှာမတနာပဲနဲ့သူတတ်ဖို့အကြံစီရှိတယ်။ဒါနဲ့အခန်းငယ်9ပါ။ဧဒရာ3အငယ်9ပါ။ထို့ကြောင့်အာရွှေတို့နန်းဆန်12နှစ်နိတန်အမည်ရှိသောပထမလတွင်နေရအစဉ်လအစဉ်အတိုင်းလိုက်၍အာထာအမည်ရှိသောဒွာဒသမလတိုင်အောင်ဟာမန်ရှိမှပူရစာရေးတန်ချကြ၏။အနိတန်အမည်ရှိသောပထမလမှာသူတို့ဘာလို့စလုပ်ပြီလဲဆိုတော့စနလအတိုင်းအောင်နေရအစဉ်လစဉ်အတိုင်းအာတာအမည်ရှိတယ်ဆိုတာဒါအာတာအဒီနိတန်လာကနေအာတာအထိဇာယေတန်လုတ်ခြင်းအဖြစ်သူဘာလုပ်မလဲဆိုလို့ရှိရင်ဟာမန်ကယူဒလူမျိုးတွေကိုတတ်ဖို့အတွက်သူပလန်ဆွဲထားတယ်ဘယ်နေ့မှသူတတ်မလဲဆိုလို့ရှိရင်အာတာဘယ်လောက်မှလဲဆိုအခန်းငယ်7မှာဖတ်ကြည့်ရအောင်အခန်းငယ်7ဧဒရာ3အငယ်7မှာထိုအခါပထမလ73ရက်နေ့တွင်ဇာယေတန်ကြီးကိုခေါ်၍ကိုစားတော်မင်းအပြည့်ပြည့်အုပ်တော်မျိုးကိုအရရစီရင်တော်သူတို့ကိုသူကြီးတို့ကိုဟာမန်မှားထားသမျှအတိုင်းလူအမျိုးမျိုးပြောသောစကားအတိအထိအဖြစ်ရှင်မင်းအာရွှေတို့၏အမိန့်တော်စာကိုရေး၍ရှင်မင်း၏လက်စွပ်တော်နှင့်တစိုက်ခတ်လေ။ဟာသူကလာပြီနော်အခွင့်အာဏာကိုယူထားပြီ။အာတာအမည်ရှိသောဒွာဒသမလ73ရက်နေ့မှာတနေ့ချင်းတွင်အဲ့ဒီနေ့မှာပဲယူရလူအကြီးအငယ်မိန်းမကလေးရှိရှိသမျှတို့ကိုတပ်ဖြတ်အုပ်တင်ပယ်ရှင်း၍သူတို့အုပ်စာကိုလူယူသိမ်းလူယူတင်းယုံစီခြင်းကအမိန်တော်စာကိုလူလင်တို့ဖြစ်နိုင်ငံတော်အပြည်ပြည်တို့ပေးလိုက်လေ။ဒါနဲ့ဂျူးတွေအားလုံးကိုတတ်ရမယ်။ပ
ဖာရှယ်အင်ပါယာကြီးရဲ့အောက်မှာရှိတဲ့နိုင်ငံတိုင်းရဲ့အောက်မှာရှိတဲ့ဂျူးတွေအကုန်တတ်ရမယ်ဂျူးတွေအားလုံးကိုလူမျိုးလုံးတတ်ဖြတ်ဖို့အားလုံးကိုအမြင့်ဖြုတ်မယ်ဟာမန်ကအခွင့်အရေးလေးရနေရာလေးရလာတဲ့အခါမှာသူဘာဖြစ်လာလဲဆိုရင်မော်ဒကဲကိုသူလှုပ်ကြံချင်တယ်မော်ဒကဲကိုလည်းတတ်ချင်တယ်မော်ဒကဲရဲ့အမျိုးဖြစ်တဲ့မော်ဒကဲရဲ့နိုင်ငံသားတွေဂျူးတွေကိုလည်းသူတတ်ဖို့အတွက်အကြံစီရေးဆွဲတယ်ဘယ်နေ့မှသူတတ်ဖို့ကြီးညာလိုက်လဲဆိုရင်အာဒါအာဒါလ73ရက်နေ့မှာသူတက်ဖို့အတွက်သူပလန်ဆွဲတယ်။ဘေနီကနေစပြီးအစီရင်ရေးဆွဲပြီးလဲဆိုတော့တစိမ့်ခတ်တဲ့စာဘေနီကစလဲ။ဘေနီမှာစပြီးလဲဆိုတော့နိတန်တလပိုင်းနိတန်လနိစန်းပေါ့73ရက်နေ့ကနေစတယ်။ကျွန်တော်ဒီမှာကြည့်ရအောင်။တို့စတဲ့ဒိတ်ကလေး။နော်ကျွန်တော်ဒီလိုအေးလုပ်လိုက်။နိစန်း73နိစန်း73ဘေနလအထိလဲဆိုတော့လတိုင်းစနလပိုင်းအာဒါ73ထိအဲ့ဒီရောက်ရင်တော့တတ်ဘာလို့ပြီလဲစာအိုကပနေရာရောက်ပို့လိုက်ပြီနေရာအနှံ့ကိုပို့ချလိုက်ပြီဘာလို့လို့ဖို့လဲဂျူးတွေကိုအဲ့ဒီမှာတတ်မယ်တရက်တွင်းမှာပဲအကုန်တတ်အဲ့ဒါသူရေးဆွဲပြီဘေးနေရာသူစတယ်ဆိုတော့73ရက်နေ့ကနေစတယ်စပြီးတော့စီမံချက်ချလိုက်ပြီအဲ့ဒီကစပြီးတော့ဘာစလုပ်တော့လဲဆိုရင်အေးတထာကအခန်းကြီး၄အငယ်15ကိုအားလုံးဖတ်ရအောင်အခန်းကြီး၄အငယ်15မှာဣဒရာကလည်းရှုရှံမျိုး၌ရှိသောယူဒလူအပေါင်းတို့စုဝေးစီခြင်းကတွားပါနေညာမပြတ်သုံးရက်ပတ်လုံးမစားမတော့ပဲနေ၍အကျွန်ုပ်ဖို့အစာရှောင်ခြင်းအချင်းကိုကျင့်ကြပါအကျွန်ုပ်ဒီလေကျမတို့နဲ့တကွကျွန်မတို့နဲ့တကွအစာရှောင်ခြင်းအချင်းကိုကျင့်ပါပြီထို့နောက်အာနာတော်ကိုဆံရတော်လေအရှင်ဘုရင်ထံသို့ဝင်ပြီတေလင်အသေးခံပါမြို့မော်ဒကဲအားပြန်ပြောစီခြင်းကမှားလိုက်သည်များအတိုင်းမော်ဒကဲသည်တွား၍ပြုလေ၏ဒီမှာဘာဖြစ်လဲဆိုရင်ဣဒထာကရှုရှံမျိုးမှာရှိတဲ့ဂျူးတွေအားလုံးကိုအစာရှောင်ဟိုင်းတယ်။သုံးရက်အစာရှောင်ရမယ်။သူလည်းအစာရှောင်မယ်။ပြီးရင်သူဘရင်ရှီမှာသူသွားပြီးတော့တွေ့မယ်။သူတို့အစာရှောင်ခြင်းနဲ့ဖျားနမိတ်လက္ခဏာလို့ဖို့သူတို့စက်ကတ်တယ်။ကျွန်တော်တို့နမိတ်လက္ခဏာဖျားလို့ဖို့ဆိုတာတယောက်နဲ့တယောက်ရံဖြစ်နေလို့မရပါဘူး။ဖျားမျက်နှာကိုရှာနေဖို့လိုတယ်။ဟာလေလုယာ။အဲ့ဒါအေးတထာအခုအစာရှောင်ဖို့အတွက်သူအားလုံးနှုတ်စော်ပြီ၃ရက်ရေလည်းမပေါ့အစာလည်းမစားဘူးတောက်ရေလည်းမတောက်ပဲအစာရှောင်မှာ serious fasting dry fasting ကျွန်တော်လည်းဒီမြန်မာနိုင်ငံရဲ့ယနေ့ကြုံရတဲ့ကာလကအတွင်းမှာကျွန်တော်လည်း၃ရက်တောက်ရေမတောက်ပဲနဲ့အေးတထားရဲ့အစာရှောင်ခြင်းကိုကျွန်တော်လည်းရှောင်ခဲ့တယ်ဘုရားသခင်ရှိမှာဆုတောင်းတာလေနမိတ်လက္ခဏာလုပ်ပေးဖို့အေးတထားလည်းမလုပ်နဲ့ဒီအစာရှောင်ခြင်းကိုသူဝင်လိုက်တယ်တောက်ရီပါမတောက်ပဲ။အဒီလိုမျိုးသူအစာရှောင်ခြင်းကိုသူလှုပ်လိုက်တဲ့အခါမှာဘာဖြစ်လဲဆိုတော့ငယ်အခန်းကြီး9အငယ်1ကိုကြည့်ရအောင်။အခန်းကြီး9အငယ်1အေးတထာ။၃ရက်မြောက်သောနေ၌အေးတထာသည်မိဖုရားအဝတ်တစားကိုဝတ်ဆင်၍၃ရက်မြောက်သောနေ့73မှာကြီးညာတယ်။၃ရက်မြောက်သောနေ့ဆိုတော့နိတန်လာ73ကနေပြီးတော့15ဒီကျင်းပါအစာရှောင်တယ်73 14 15မှာအစာရှောင်တယ်ဒီ15ရက်နေ့ရောက်တဲ့အခါမှာဘာလုပ်တော့လဲဆိုတော့အေးတထာကရှင်ဘရင်နဲ့သူစားတွေ့ပြီအဲ့ဒီတွေ့တဲ့နေ့မှာလည်းဘသူ့ကိုလည်းခေါ်လာခိုင်းလဲဆိုတော့ဟာမန်ကိုလည်းခေါ်လာခိုင်းတယ်အဲ့ဘရင်ကမင်းတောင်းကျင်တာတောင်းနိုင်ငံတော်ကငါပေးရမလားငါဘာပေးရမလဲအဲ့အေးတထာတကယ်လို့ညာကျမမျက်နှာသာရမယ်ဆိုရင်မင်းကြီးကိုကျမတောင်းမယ်ဒါမဲ့ဒီနေ့တော့မဟုတ်မနေ့ပြန်လေးပြန်လာပေးပါအဲ့နဲ့သူမနေ့ပြန်လေးမှာဟာမန်ကိုလည်းခေါ်လာဖို့တည်းသူပြောလိုက်တယ်အဲ့နဲ့ဟာမန်နဲ့ရှင်ဘရင်နဲ့ကပြန်လာတယ်ဘယ်နေ့မှာလဲဆိုတော့နိသန်16ရက်နေ့မှာပြန်လာ16ရက်နေ့မှာနိသန်16ရက်နေ့မှာအဲ့နဲ့ပြန်လာတဲ့အခါမှာဘာဖြစ်တော့လဲဆိုရင်အေးတထာဝိတုအခန်းကြီးငါအငယ်14အခန်းကြီးငါအငယ်14ထိုအခါမယားစီရွက်နှင့်အဆွေခင်မွန်းရှိသမျှတို့ကအတောင်90မြင့်သောလေဆွဲတိုင်ကိုစိုက်ပါစေထိုတိုင်၌မော်ဒကဲကိုလည်းမော်ဒကဲကိုလေဆွဲချစေမည်အကြောင်းမနက်ဖြန်နေ့တန်တော်ဦးတင်လောအဲ့တော့မနက်ဖြန်နေ့မှာတော့ဟာမန်ကလည်းသူကပြောတော့မှာဒီ16ရက်နေ့မှာသူလည်းပြောမှာဘသူ့ကိုတတ်ဖို့လဲမော်ဒကဲကိုတတ်ဖို့မော်ဒကဲကိုစီရင်ဖို့အတွက်သူတို့
ူလည်းစဆုံးစဉ်းစားနေပြီအဲ့ဒီ16ရက်နေ့မှာအေးတထာကလည်းတပတ်မှာအဲ့ဒီနေ့မှာလာသူတို့သူတောင်းတော့မယ်သူရဲ့သူအခွင့်အရေးပေးဖို့အတွက်တခုခုသူတောင်းတော့မယ်အဲ့ဒီနေ့ရလည်း16ရက်နေ့မှာအဲ့ဒီမှာဟာမန်နဲ့ရှင်ဘရင်နဲ့အေးတထာနဲ့စာတွေ့ပြီအဲ့နဲ့အခန်းကြီး6မှာကျွန်တော်တို့ဖတ်စီခြင်းတယ်အငယ်1အဲ့16ရက်နေ့မရောက်ခင်မှာခန်းကြီး6အငယ်1ထိုနေ့ညနိုင်ဆိုတာ15ရက်နေ့ည15ရက်နေ့ညအခန်းကြီး6အငယ်1မှာထိုနေ့ညမှာရှင်မင်းဒီစက်တော်ခေါ်၍မပျော်နိုင်တော့ကြောင့်အဓိကအဲ့မပျော်ဘူးဟာလေလုယာရှင်ဘရင်ကအဲ့မပျော်အဲ့ပျော်ရင်မနဲ့ပြန်ရောက်ရင်မော်ဒကဲရှော့ပြီမော်ဒကဲသွားပြီဒါပေမဲ့အဲ့မပျော်ဘူးအဲ့ဒါနဲ့နန်းတော်မဆာကိုယူခဲ့ခုမိန်တော်မူ၍ရှေ့တော်၌ဖတ်ကြ၏ဟာထူးထူးဆန်းဆန်းဒီနိုးဆောင်မှုကတော့ဘုရားနိုးဆောင်မှုပဲကြည့်ဘုရားကအစီအစဉ်တွေအကုန်လုံးပြောင်းပြစ်နိုင်တယ်ဘုရားဖြစ်တယ်ဘလောက်တောင်ပြောင်းပြစ်နိုင်လဲဆိုတော့ဆုံးဖြတ်ချက်တွေကိုတောင်မှဘုရားကဒီလေးလုံနိုင်တယ်မြန်အောင်လုံနိုင်တယ်ကြံ့ကြအောင်လုံနိုင်တယ်ဘုရားကျွန်တော်တို့သွားပါစရာလို့လားကျွန်တော်တို့အတင်းယုံကန်စရာမလိုဘူးအစာရှောင်ပြီးတို့ဆက်ကတ်လိုက်တယ်ဘုရားကဘာလုပ်လိုက်လဲဆိုတော့ဘရင်ကိုမော်ဒယ်ကဲကမဟုတ်ရင်တေးမှာဒါပေမဲ့မော်ဒယ်ကဲကိုမတေးဖြစ်အောင်မော်ဒယ်ကဲကိုမျက်နှာตาရအောင်မော်ဒယ်ကိုကောင်းကြီးရအောင်မော်ဒယ်ကိုနမိတ်လက္ခဏာခံစားရအောင်တစ်ဖက်မှာရန်သူကတော့မကောင်းတဲ့အကြံကြံထားပြီးမဲ16ရက်နေ့ကမော်ဒယ်ကိုရဲ့ချိုးပေးပြီးအသက်ခံရမယ်နေ့ဒါပေမဲ့ဒီနေ့ကမော်ဒယ်ကိုကောင်းကြီးဖြစ်ဖို့လေဖေအိမ်မက်ထဲမှာဘရင်ကိုအိမ်မပြောအောင် sorry အိမ်မက်တော့ဘရင်ဘရင်ကိုအိမ်မပြောအောင်လုပ်တယ်ဘရင်ကိုစပြီးတော့အထဲမှာနှိုးစော်တယ်ဘာလို့ခိုင်းလဲနန်းတော်မှာရှိတဲ့မှတ်စာကိုယူခဲ့ပြီးတော့ဖတ်ကြရတယ်ဟာဖတ်ပြီးအဲ့ငယ်နေ့မှာရှင်မင်းအာရွှေရုကိုလှုပ်ကြံမိဟူသောရှာကြံသောနန်းတော်မိမစိုးတကစောင်းနှစ်ယောက်ဘိကတန်နှင့်တေရက်အကြံကိုမော်ဒကဲဖော်ပြကြောင်းကိုတွေ့လျင်ရှင်မင်းကထိုအကြံကိုဖော်ပြသောကြောင့်မော်ဒကဲအားအဘယ်အရာကိုပေးပြီးသည်ဟုမေးတော်မူသောအထံတော်၌ခစားသောကျွန်တော်တို့ကအဘယ်စုကိုမြပေးတော်မမူပါသေးဟုပြန်လျှောက်ကြ၏ဟာငါ့ကိုလှုပ်ကြံမဲ့အရာအတွက်ဖော်ပြပေးတယ်မော်ဒယ်ကဲကိုငါတို့စုချပေးပြီလားတဲ့အဲ့ဒါမော်ဒယ်ကဲကိုစုမချရသေးဘူးလေကြည့်တကယ်လို့ဒါအဲ့နေ့ဒါမင်းကြီးဒါအေးရေးဝဝအိပ်ပျော်သွားရင်မော်ဒယ်ကဲကိုစုပေးဖို့အတွက်တတိယမှာမဟုတ်ဘူးအခုကဖခင်အကြံစီတွေချိန်ပလိုက်ပြီကျွန်တော်တို့ဖခင်တခင်က last minute တွေမှာလေအပြောင်းလဲလုံနိုင်နေဖခင်ဖြစ်တယ်ကြောင့်ညီကောင်မောင်နှမများဘက်တော်မှာဘဝမှာတင့်မှာဖခင်ရှိတဲ့အတွက်ဘက်တော်မှာမကြောက်နဲ့စိတ်မပြတ်နဲ့ဒါပေမဲ့အရာခသိန်းကတော့မတော်တဆဖြစ်လာတာမရှိဘူးအရာခသိန်းကတော့တင့်ရဲ့စက်ကတ်ချင်းအားအဖြစ်ရောက်လာတယ်ဆိုတော့မမေ့စေချင်ဘာဖြစ်လို့လဲဂျူးတွေက3ရက်အစာရှောင်နာတယ်ကြောင့်အဲ့ဒီအစာရှောင်ရာကာလအထိမှာ miracle ဆဖြစ်လာတယ်ဒီမှာဘာတွေ့ရလဲဆိုတော့သူတို့ရဲ့ prayer ကဘာဖြစ်သွားစီလဲဆိုတော့ရှင်ဘရင်အာရွှေရုကိုအိတ်မပြောစေတော့တင်ရဲ့ဆူတောင်းချက်တွေကတစုံတယောက်ကိုအိတ်မပြောအောင်လုပ်နိုင်တယ်အိတ်ပြောသွားအောင်လည်းလုပ်နိုင်တယ်မေ့သွားအောင်လည်းလုပ်နိုင်တယ်တတိယအောင်လည်းလုပ်နိုင်တယ် idea တွေပေါ်လာအောင်လည်းလုပ်နိုင်တယ်တင်ရဲ့ဆူတောင်းချက်တွေဟာနမိတ်လက္ခဏာဖြစ်စေနိုင်အဲ့ last minute ကြီးနောက်နေ့တာကူးမယ်ဆိုရင် model ကမနဲ့ပြန်တေးပြီ။အဲ့ကော model ကမနဲ့ပြန်တေးမယ်နေမို့တော့စုရမယ်နေဖြစ်သွားတယ်။ hallelujah အဲ့ဒါနဲ့ဘာဖြစ်တော့လဲဆိုတော့အခန်းငယ်၄ကိုဖတ်စီခြင်း ਨੇ ရှင်ဘရင်ကလည်းတတိုင်းတွင်း၌အဘယ်သူရှိသနည်းဟုမေးလင်ဟာမန်သည်မိမိလုံနေသောလေဆွဲတိုင်၌ model ကိုလေဆွဲချမိအကြောင်းနန်းတော်ပြင်တတိုင်းတွင်းတွင်သူဝင်မိသည်ဖြစ်၍ဟာမန်ကအဲ့ချိန်မှာနန်းတော်အထဲမှာရောက်တော့အငယ်ငါးမှာရှင်မင်းကျွန်တော်ကဟာမန်ဒီတတိုင်းတွင်းမှာရှိပါတယ်တကယ်တော့ तू ရောက်နေတာမော်ဒယ်ကဲကိုဒုက္ခပေးဖို့အတွက်အကြံစီနဲ့ရောက်နေတာမော်ဒယ်ကဲကိုဒုက္ခပေးဖို့ပလန်ဆွဲနေတာ तू လာတာတော့မော်ဒယ်ကဲကိုဒုက္ခပေးဖို့ပလန်နဲ့လာပြီမဲ့အခုကဘရင်ကအိတ်မပြောတော့မော်ဒယ်ကဲကိုကောင်းကြီးပေးမဲ့ပလန်ကဘသူစီရင်တဲ့ပလန်ဖြစ်လာလဲဆိုတော့ဟာမန်ပဲပြန်စီရင်ပေးရတယ်အဲ့ဒါအခုကြည့်ကြအောင်အငယ်6မှာဟာမန်ဒီဝင်လင်ရှင်ဘရင်ကရှင်ဘရင်ချီးမြှောက်လိုတော်သူ၌အဘယ်သူပြုသည့်တနည်းကိုမေးတော်မူလေဟာမန်ကဩရှင်ဘရင်ချီးမြှောက်ချင်တာငါပဲဖြစ်မယ်ငါ့ကိုဒီလိုမေးတယ်ဆိုငါပဲဖြစ်မှာပါချီးမြှောက်ချင်ခံရမယ်သူအဲ့ဒါနဲ့ငါမတပါရှင်ဘရင်တာ၍ချီးမြှောက်လိုတော်သူတစုံတစ်ယောက်ရှိနိုင်တယ်လို့စိတ်ထဲမှာအောက်မေးတယ်သူထင်တာသူပဲဘရင်ချီးမြှောက်တော့မှငါပဲဆိုပြီးသူကဘာပြောလဲဆိုအငယ်ခွနစ်မှာရှင်ဘရင်ချီးမြှောက်ချင်အလိုတော်ရှိတော်သူအဖို့ရှင်ဘရင်ဝစ်စင်တော်မူသောမင်းမြောက်တစားရှင်ဘရင်စီးတော်မူသောမြင်းစောင်းတော်မူသောယာစတရဖူကိုယူခဲ့၍ထိုတစားတော်နှင့်မြင်းတော်ကိုဖုံးကြီးတော်မူသောမူးတော်မတ်တော်တပား၌အပ်ပြီးလင်ရှင်ဘရင်ချီးမြှောက်ခြင်းကအလိုတော်ရှိတော်သူကိုထိုအဝတ်တစားတော်နှင့်ဝတ်ဆင်စေ၍မြင်းတော်ကိုစီးစေပြီးလင်မြို့တော်လမ်းမ၌ဆောင်းတော်လျက်ရှင်ဘရင်ချီးမြှောက်ခြင်းကအလိုတော်ဆောင်းတော်သူ၌ဤသို့ပြုရပါသည်ဟု
ရှေ့တော်မှာကျွေးကြော်ပါသည်ဟုရှင်ဘရင်အားသူရှေ့မှာကျွေးကြော်ပါသည်ဟုရှင်ဘရင်အားပြန်လျှောက်လေ၏ဟာအဲ့ဒါဘရင်ကိုသူဘာပြောလဲဆိုတော့ तू ထဲတာသူ့ကိုချီးမြှောက်တော့မယ်လို့ထင်ပြီးတော့ तू ဟာတရဖူဆောင်းခိုင်းလိုက်ဘရင်ရဲ့မင်းမြောက်တစားတွေကိုဝစ်ခိုင်းလိုက်နော်ဘရင်ရဲ့စီးတဲ့မြင်းကိုစီးခိုင်းပြင်မြို့ထဲမှာလျှောက်သွားခိုင်းပြင်ဘရင်ချီးမြှောက်ပါတယ်လို့ကြေညာ तू ထင်တာသူ့ကိုထင်တာတကယ်တော့မဟုတ် तू တတ်မဲ့သူ့ကိုချီးမြှောက်တော့မှာ तू ပြောတဲ့အတိုင်းပဲတဲ့ဘရင်ကနောက်ဆုံးလဲကြောင့်အဲ့ဒါဆိုရင်မော်ဒယ်ကဲကိုခေါ်ပြီးတော့အခုချက်ချင်းလှုပ်ပေးလိုက်ဆိုပြီးမနက်ဖြန်လေးမှာလှုပ်ပေးလိုက်ဆိုမော်ဒယ်ကဲကမနက်ဖြန်ကအသက်ခံရတဲ့နေမဟုတ်ပဲမော်ဒယ်ကဲကမနက်ဖြန်အချီးမြောက်ခံရတဲ့နေဖြစ်လာတယ်ဟာလေလုယာဟာလေလုယာကျွန်တော်တို့ဘုရားသခင်ဟာဆက်ဒန်လီရုတ်တရက်အမြဲတမ်းအပြောင်းလဲလုပ်တယ်ကျွန်တော်တို့ဘုရားသခင်ဟာ last minute မှာအမြဲတမ်း changing လုပ်ပလိုက်တဲ့ဘုရားသခင်ဖြစ်တယ်ညတင်ဘဝမှာအမြဲနောက်ကျနေပြီလို့သင်ခံစားနေရလားဟာမန်လိုမျိုးမကောင်းတဲ့အကျင့်အစီနဲ့ယူဒလူမျိုးတွေကိုတဆွေမျိုးတစ်မျိုးလုံးကိုဖျက်ပြီးတော့သူအာနာယူမယ်သူနေရာယူမယ်သူမျက်နှာသာယူမယ်လူရှိမှလူကောင်းလုပ်ပြမယ်ဆိုတော့ပုံစံမျိုးဟာမန်လိုလူနဲ့ကိုတင်ကြုံနေရလားမော်ဒယ်ကဲလိုလူကိုတရားစီရင်တော့မယ်မတရားတဲ့နီးလန့်နဲ့နောက်ဆုံးတေတံပေးတော့မယ်ဒါတသက်တကြုံပေးတော့မယ်ဒုက္ခပေးတော့မယ်ဆိုတော့ဟာမန်လိုမျိုးအကျဉ်စီနဲ့ဒီလိုလူမျိုးနဲ့တင်ကျင်းဆိုင်နေရလားတင်ဘွားလုံးဝချောင်ပိတ်နေပြီလို့ခံစားနေရလားအစာရှောင်ခြင်းကတော့အဖြေဖြစ်တယ်ဒီကာလမှာအစာရှောင်နေတဲ့ညီကိုပေါင်းတော်မများဘုရားသခင်ဟာသင်တို့ရဲ့ဆုတောင်းခြင်းကိုနားကြောင်းနေတယ်ဘုရားသခင်ဟာသင်တို့ရဲ့အစာရှောင်ဆက်ကတ်ခြင်းကိုဘုရားကမြင်တယ်အေးတထာနဲ့ဂျူးလူမျိုးတွေရဲ့အစာရှောင်ခြင်းကိုဘုရားကမြင်တယ်လို့ဒီကာလမှာနမိတ်လက္ခဏာအတွက်ဆုတောင်းနေတဲ့ယုံကြည်သူညီကိုပေါင်းတော်မတယောက်ချင်းစီတိုင်းအတွက်ဘုရားကမြင်တယ်ဒီကာလမှာနှစ်မျိုးပဲရှိတယ်တစ်မျိုးကတော့ဟာဖြစ်လာမှာမဟုတ်ပါဘူးဟာကြည့်သူပြောတာဖြစ်လားမဖြစ်လားငါစောင့်ကြည့်မယ်အမြဲတမ်းအနှုတ်လက္ခဏာနဲ့မကောင်းပြောဖို့တိုက်ခိုက်ဖို့ဘယ်သူဘာပြောလဲစောင့်ကြည့်ပြီးတစ်ချိန်လုံးမကောင်းပြောတိုက်ခိုက်တဲ့အဖွဲရှိတယ်လို့တစ်ဖက်မှာလည်းဘာရှိလဲဆိုတော့ဖယားသခင်အမှုပြုဖို့အတွက်ဖယားမျက်နာကိုပဲရှာပြီးအစာရှောင်ဆူတောင်းနေတဲ့အဖွဲတွေရှိတယ်။တင်းကိုကျွန်တော်ဒီနေ့မှာအားပေးခြင်းနဲ့တင်ကတော့အစာရှောင်ဆူတောင်းဖယားမျက်နာကိုရှာဖယားကိုချစ်ပြီးတော့ဒီနေ့တကယ်ကိုယူဒလူမျိုးတွေတဆွေမျိုးတစ်မျိုးလုံးလွတ်ချင်းအခွင့်ကိုရဖို့အတွက်ဘုရားရှိခိုးမျက်နှာရှာတဲ့သူပဲဖြစ်ပါစေ။ဟာလေလုယာတယောက်နဲ့တယောက်ကျွန်တော်တို့ဟာရံဖြစ်တိုက်ခိုက်မှုကနေပြီးတော့လွတ်မြောက်ပါစေ။အာမင်။အဲ့အမှုတွေမှာသင်မပါပါနဲ့။အာမင်။ဘာဖြစ်လို့လဲ။ဘုရားကအမြဲတမ်းနမိတ်လက္ခဏာလောက်ခံဒီမှာညီအကိုချင်းအမြဲတမ်းရံဖြစ်အောင်လုပ်တယ်။ဂေါလိယက်လာစိန်ခေါ်တဲ့အချိန်ဒါဝိဒ်ကဂေါလိယက်ကိုအပြည့်ရှင်းတော့မှာ။အဲ့အချိန်မှာဒါဝိဒ်ရဲ့အကိုတွေကဒါဝိဒ်ကိုပြဿနာရှာတယ်။မင်းမာနကြီးတာငါကြီးရဲ့မင်းဘာလို့ဒီလိုလာတာလဲ။မင်းတော်မာနကြီးတဲ့သူကြည့်ဘာဖြစ်တော့လဲဆိုတော့ဂေါလိယက်နဲ့မဖိုက်ခင်ညီအကိုချင်းအရင်ဖိုက်နေရတယ်အမေဒါဝိဒ်ကလဲတယ်သူ့အပေါ်မှာဖျားပေးတဲ့ဗိသိက်ကညီအကိုတွေနဲ့ဖိုက်ဖို့အတွက်ဖျားပေးတာမဟုတ်ဂေါလိယက်ကိုဖိုက်ဖို့အတွက်ရန်သူတွေကိုအပြည့်ရှင်းဖို့အတွက်ဗိသိက်တာတဲ့အပေါ်မှာဖျားသခင်ပေးတဲ့ prophecy တဲ့အပေါ်မှာဖျားပေးတဲ့နှုတ်ကပတ်တော်နဲ့ဗိသိက်ချင်းဟာညီကိုတွေချင်းရန်ဖြစ်ဖို့မဟုတ်ဘူးဂေါလိယက်လိုရန်သူကိုရှင်းဖို့တဲ့ရဲ့အလုတ်ကဝိညာဉ်နေပင်မှာရှိတဲ့ဝိညာဉ်ဆိုးနှစ်ဆိုးမှောင်ပိုက်တကိုးတွေကိုဖျားဖယ်ပေးဖို့အတွက်ဆူတောင်းခြင်းနဲ့ဝိညာဉ်တိုက်ပွဲဝင်ဖို့ဖြစ်ပါတယ်။ညီကိုချင်းတယောက်နဲ့တယောက်အငင်းပွားရံဖြစ်ဖို့မဟုတ်ပါဘူး။ကြောင့်ထို့သောသောအချင်းတို့ကိုကျွန်တော်တို့ဟာဂိယူဆိုင်ပြီးတော့တမာတရိရှိပြီးတော့စင်ကြင်ဖို့အရန်လိုအပ်ပါတယ်။ဒါဝိတ်ကမလုပ်ပါဘူး။အခုဒီမှာဗာတွေ့ရတယ်။ဟာမန်ရဲ့အကြံစီတွေဟာစတင်ပြီးတော့ပျက်စီးပြီ။ဟာမန်ကတကယ်ဒုက္ခရောက်ဖို့ဒီနန်းတော်တွေကိုရောက်နေတာဒီတိုင်းထဲကိုရောက်နေတာအဲ့မဲ့ဒုက္ခရောက်ဖို့လာတဲ့ plan ကအဲ့ဒီမော်ဒယ်ကိုကောင်းချီးပေးဖို့ plan ပြောင်းသွားတယ်ဖယားကတင့်ကိုဖြတ်စည်းမဲ့သူတွေကိုတင့်ကိုကောင်းချီးပေးဖို့တဲ့အသုံးပြုလိုက်မယ်တင့်ကိုဒီနေ့ကာလမှာတင့်ဒုက္ခငါ့ကိုဒုက္ခပေးတဲ့သူကငါ့ကိုပြဿနာရှာတဲ့သူကငါ့ကိုတကယ်လိုက်ဒုက္ခအဲ့ဒီလူတွေကိုစိတ်မပြတ်နဲ့ဖယားနဲ့ပဲမှန်အောင်နေဖယားနဲ့မှန်မဲ့အတ္တတာဆက်ကတ်တယ်ဖယားရှိမှတန်ရှင်းတယ်ဖယားကရန်သူကိုတင့်ကိုကူညီတဲ့သူဖြစ်ပြောင်းလိုက်လိမ့်မယ်ရန်သူကိုတင့်ကိုချီးမြှောက်ဖို့အတွက်အသုံးပြုတဲ့သူအနေနဲ့ပြောင်းလိုက်လိမ့်မယ်။ဟာလေလုယာ။ဟာလေလုယာ။ယောသက်ကအာဗြဟံမှာသားနှစ်ယောက်ရှိတယ်။ဣရှမေလနဲ့ဣဇက်။အခြားသားတွေတော့ကျွန်တော်မပြောတော့ဘူး။ကေတုရာနဲ့ရတဲ့နောက်ပိုင်းမှာသားတွေရှိသေးတယ်။အဲ့ဣဇက်နဲ့ဣရှမေလ။ဣရှမေလအမျိုးဆိုတာဣဇက်ရဲ့ရန်သူပဲ။ဒါပေမဲ့အာဗြဟံမှာတည့်ရလဲကြတော့သူ့ရဲ့မြီးသူ့ရဲ့မြီးယာကုပ်ရဲ့သားယောသက်ကတည့်ရလဲရောက်ကောဘာဖြစ်တော့လဲဆိုညီအကိုတွေရဲ့လှုပ်ကြံမှုကြောင့်ဒုက္ခရောက်တယ်။အဲဒီမှာယောသက်ကိုပတ်စံပေးပြီးတော့အီဂျစ်ကိုခေါ်သွားပေးတာဘာလို့လဲဆိုတော့ဣရှမေလ။အာဗြဟံသားဣရှမေလမဟုတ်သူဣရှမေလလူမျိုးဖြစ်တယ်။ကြောင့်တင့်ရဲ့ယံသူဟာတင့်ကိုဘယင်ဖြစ်ဖို့အတွက်ကားကရှင်းပေးတဲ့သူဖြစ်လာတယ်။အ
ဤချင်းရောက်ဖို့အတွက်ယောသမှာကားကားမရှိဘူး။ဒါပေမဲ့ဤချင်းရောက်ဖို့အတွက်ယောသကိုကားကားရှင်ပြီးွားဣရှမေလအမျိုးတင့်ရဲ့ရန်သူဟာတင့်ရဲ့ transportation fees ပေးပေးတဲ့သူဖြစ်လာမယ်။တင့်ရဲ့ school fees ပေးပေးတဲ့သူဖြစ်လာမယ်။တင့်ကိုအမြင့်ရောက်ဖို့အတွက်ကူညီတဲ့သူဖြစ်လာမယ်။တင့်ရဲ့ဖျားသခင်ကလှုပ်ပေးနိုင်တယ်။ဒါကြောင့်မော်ဒကဲကိုဒုက္ခပေးမဲ့ဟာမန်ကမော်ဒကဲအမြင့်ဆုံးချီးမြှောက်ခံရဖို့အတွက် idea ပေးတဲ့သူဖြစ်လာတယ်။ကျွန်တော်ဖျားသခင်ကအဲ့ဒီလိုလုပ်တဲ့ဖျားသခင်ဖြစ်တယ်။ hallelujah အဲ့ဒီမှာဘာဖြစ်လဲဆိုရင်ကျွန်တော်နည်းနည်းလေးကြော်ဖတ်လိုက်မယ်။အခန်းကြီး9ကိုအားလုံးသွားရအောင်။ဤတထာအခန်းကြီး9မှာဤတထာအခန်းကြီး9အခန်းငယ်10မှာထို့သောမော်ဒကဲဖို့လွတ်သောလေဆွဲချတိုင်၌ဟာမန်ကိုဆွဲချကြ၏။ရှင်ဘုရင်လည်းစိတ်ပြေတော်မူကြည့်။တင့်ရဲ့ရန်သူဟာတင့်ကိုဆုံးရှုံးဖို့သူကြံစီတဲ့အကြံစီဟာသူသွားတဲ့နေရာဖြစ်လာတယ်။သင်မသွားရဘူး။မော်ဒကဲတည်ဖို့အတွက်ကြိုးခွင်းဟာမော်ဒကဲရဲ့ကြိုးခွင်းမဟုတ်တော့ဘဲနဲ့ဟာမန်ရဲ့ကြိုးခွင်းပြန်ဖြစ်သွားတယ်။အဲကြောင့်ဟီဘရူးလူ3ယောက်ရှာဒရက်မေရှက်အဘေဒနီဂိုကို9ဆမြင့်တဲ့မီးအိုင်တွေကိုချတဲ့စစ်သူရဲတွေကအဲ့ဒီ3ယောက်ကမီးမလောင်ပစ်ချတဲ့စစ်သူရဲကမီးလောင်သွားတယ်။ဒီနေ့မှာသင်ဘွားမှာရန်သူရှိလားဖျားနဲ့ပဲမှန်အောင်နေအကျွန်ုပ်တို့ရဲ့ရန်သူတို့အရှိမအကျွန်ုပ်ဖို့ဇပွဲကိုခင်းတော်မူသောဖျားကတဲ့အဖို့အမှုပြုလာလိမ့်မယ်ရှာဒရက်မေရှက်အဘက်ဒနီဂိုဟီဘရူးလူ၃ယောက်ကို9ဆမြင့်ထားတဲ့မီးအိုင်ထဲမှာမီးလောင်ဖို့အတွက်ပြစ်ချတဲ့စစ်သူရဲတွေကဒီ၃ယောက်ကမီးမလောင်မဲ့အဲ့ဒီစစ်သားတွေကမီးလောင်သွားတယ်ကြောင့်တင်းဘဝကိုရှုံးနိမ့်ဖို့အတွက်ကြာရှုံးဖို့အတွက်ရန်သူရှိလိမ့်မယ်ဒုက္ခလိုက်ပေးတဲ့သူရှိလိမ့်မယ်ဖျားနဲ့ပဲမှန်အောင်နေသစ္စာရှိရှိနေဖျားနဲ့စက္ကမှုမပြတ်စေနဲ့အဲ့ဒီစစ်မှုဟာတင့်အတာမဟုတ်ဘူးဖျားသခင်ကပြောတယ်စစ်မှုဟာတင့်အတာမဟုတ်ဘူးငါအတာဖြစ်တယ်ကြောင့်အေးတထာတို့အဖွဲ့တွေဘာလုပ်လဲအစာရှောင်နဲ့ဆုတောင်းနဲ့ဖျားမျက်နှာရှာတယ်ဖျားနဲ့မှန်အောင်နေတယ်ဘာဖြစ်တော့လဲဆိုလို့ရှိရင်မော်ဒကဲရဲ့ကြိုးခွင်းကဟာမန်ကြိုးခွင်းဖြစ်လာတယ်ဖျားကဘာလုပ်လိုက်လဲကောင်းကင်တမန်လွတ်ပြီးတော့ရှင်ဘရင်ကိုအိတ်မပြောအောင်လုပ်လိုက်တယ်အိတ်ဘရင်အိတ်လို့မရဘူးဒီနေ့ထူးဆန်းတယ်ဟာလေလုယာဟာလေလုယာပုံမှန်အိတ်ကန်ဒီတောက်နေကြစေးတွေလည်းအဲ့နေရာမတောက်ဖြစ်ဘူးကောင်းကင်တမန်မတောက်အောင်လုပ်ထားတယ်စေးတိုက်မဲ့သူတွေကိုလည်းမိတ်အောင်လုပ်ထားလားမသိဘူးကောင်းကင်တမန်တွေဈားတွေကပါလာပြီဘာလို့လဲအစာရှောင်ဆူတောင်းလာကြတယ်ဆူတောင်းခြင်းမပြတ်ကြဘူးယုံကြည်ခြင်းမပြတ်ကြဘူးဖယားကိုအားကိုးမှုတွေမပြတ်ဘူးဖယားကိုအားကိုးတဲ့အရာယုံကြည်တဲ့အရာဆူတောင်းတဲ့အရာတွေမပြတ်တဲ့အတွက်ဘာဖြစ်တော့လဲဆိုတော့ကောင်းကင်တမန်တွေတိုက်လာတယ်ကြောင့်စစ်မှုဟာသင်တို့ရဲ့အတာမဟုတ်ဘူးဖယားပြောတယ်ငါအတာဖြစ်တယ်ဘလို့တိုက်တာလဲကောင်းကင်တမန်တွေနဲ့တိုက်ပြတာဖယားရှင်ကအဲ့ဒီညမှာဘရင်ကအိတ်မပြောတော့အဲ့ဒီညမှာဘရင်ရဲ့အထဲမှာနိုးစုံမှုတွေရောက်လာတယ်။ဘာရောက်လာလဲ?ဟေးဖတ်ကြစမ်းစာ။အဲ့ဒီမှာဘာဖြစ်လဲ?ရှင်ဘရင်ကိုကူညီခဲ့တဲ့သူရှိတယ်။အဲ့ဒါမော်ဒကဲစုမပေးရသေးဘူး။ဘရင်ထဲမှာမော်ဒကဲကိုစုပေးဖို့အတွက်နိုးစုံခြင်းခံရတယ်။တစ်ဆက်တည်းမှာပဲဘာဖြစ်လဲ?ဟာမန်ကမော်ဒကဲကိုဒုက္ခပေးဖို့နန်းတော်ရဲ့တိုင်းထဲကိုရောက်နေတယ်။ချက်ချင်းခေါ်လိုက်တယ်ဟာမန်လာဦး။ငါချင်းမြောက်မဲ့သူငါဘလို့စီရင်တဲ့လဲ။ तू ကအကြံပေးလိုက်တယ်။ तू ထင်ပြီးတော့ तू ချင်းမြောက်မဲ့ထင်ပြီးတော့ share idea ပေးလိုက်။အဲ့ idea က तू တတ်မဲ့သူဖြစ်တယ်။အဲ့ idea သူတတ်မဲ့သူအတွက်ဖြစ်နေတယ်။ဒီနေ့တင့်ကိုကြာရှုံးဖို့အတွက်ကြံစီတဲ့သူဟာအကောင်းဆုံး idea တွေနဲ့တင့်ကိုချီးမြှောက်တဲ့နေရာကိုရောက်လာလိမ့်မယ်။ဘုရားသခင်ကယန်သူကိုချိန်ပြောင်းလဲပလိုက်လိမ့်မယ်။ဘုရားကတင့်ကိုဒုက္ခပေးနေတဲ့သူတွေကိုတင့်ကိုကောင်းချီးပေးဖို့တင့်ကို promotion ပေးဖို့တင့်ကိုချီးမြှောက်ဖို့ဘုရားပြောင်းပြစ်လိမ့်မယ်။ယောသက်ကဣဂျစ်ကိုဒုက္ခရောက်ဖို့ရောက်သွားတာပါ။ယောသက်ကဣဂျစ်ကိုဒုက္ခရောက်ဖို့ကျုံဖြစ်ဖို့ရောက်သွားပြီမဖះဘာလို့လဲဆိုအဲ့ဒီတိုင်းပြည်မှာတဲ့ဖះယောသက်ကိုကျွယ်ဝစေလိုက်တယ်အဲ့တိုင်းပြည်မှာပဲယောသက်ကိုဘုရင်ဖြစ်စေယောသက်ကိုအဲ့တိုင်းပြည်မှာပဲ Prime Minister ဖြစ်စေတယ်ချီးမြှောက်ပလိုက်တယ်ယောသက်ကငါဆုံးရှုံးတဲ့နေရာမှာငါတိုးပွားသွားတယ်မနာရှေနဲ့ April မွေးလာတယ်ဖះသူ့ကို तू ဆုံးရှုံးမဲ့နေရာမှာ तू ချီးမြှောက်တယ်တင့်ကိုဒီနေ့ဒုက္ခလိုက်ပေးနေတဲ့ तू ဟာတင့်ကိုကောင်းချီးပေးတဲ့ तू ဖြစ်ပြောင်းသွားလိမ့်မယ် Amen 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 အဒီမှာကြည့်ရအောင်အငယ်ဧတထအခန်းကြီး9အငယ်30မှာထို့သောမော်ဒကဲအဖို့လုတ်တော်လေဆွဲချတိုင်၌ဟာမန်ကိုဆွဲချကြ၏ရှင်ဘရင်လည်းစိတ်ပြေတော်မူ၏စိတ်ပြေတော်မူ၏ဟာမန်ကတော့သူဒုက္ခပေးမဲ့သူစီစနာတဲ့ကြိုးခွင်းကသူကြိုးခွင်းပြန်ဖြစ်သွားတယ်မော်ဒကဲကိုသူတတ်ဖို့ကြိုးခွင်းကသူကြိုးခွင်းပြန်ဖြစ်သွားတယ်ဖျားဖြောင်းမတ်တဲ့သူတွေရဲ့အပေါ်မှာရဲမတရရတဲ့ဖျားပါမတရားတဲ့သူတွေကိုဖျားတစ်ဖက်ကနေပြီးတော့စီရင်တဲ့ဖျားဖြစ်ပါတယ်ဖြောင်းမတ်တဲ့သူတွေရဲ့ဘက်ကနေပါတဲ့ဖျားဖြစ်ပါတယ်ညမော်ဒကဲဒီတိုက်ပွဲဒီဆက်မှုသူဘာမှမလုပ်လိုက်ရဘူးသူအေးဆေးပဲနေတယ်
ဘုရားနဲ့မှန်တယ်အစရှောင်းနေစူတောင်းကြတယ်ဘုရားရှင်ဟာမော်ဒကဲဘက်ကနေပြီးတော့တိုက်ပေးတယ်အဲ့ကိုယုံသူသွားစရာမလိုအဲ့တရားယုံသူတက်စရာမလိုအဲ့စီရင်တဲ့နေရာသူသွားစရာမလိုတော့ဘူးဟာမန်သူ့ကိုဒုက္ခပေးမယ်သူရောက်သွားတယ်ဟာလေလုယာကျွန်တော်ရဲ့ယန္တူတို့အရှိမကျွန်တော်ဖို့စပွဲကိုခင်းတဲ့ဘုရားရှင်ဖြစ်တယ်ယန္တူတွေရဲ့အရှိမချီးမြှောက်တဲ့ဘုရားရှင်ဖြစ်တယ်အာမင်ဘောကမှာယန္တူမရှိဘူးလို့ဘုရားမပြောတင်းရဲ့ယန္တူတွေကိုငါဘောကမှာယန္တူမထားပေးဘူးလို့မပြောယန္တူအရှိမစပွဲခင်းမယ်လို့ပဲပြောတယ်ဘုရားရှင်ဖြစ်တယ်ထို့ဘုရားရှင်ရဲ့နာမတော်ဟာဘုန်းကြီးပါစေတင်းဘောကမှာယန္တူရှိတင်းဘောကမှာပြဿနာရှိပြဿနာမရှိဘူးပြဿနာတွေဖယ်ပေးမယ်လို့မပြောအဲ့ဒီပြဿနာတွေနဲ့ယန္တူတွေရဲ့အရှိမတင်းအဖို့စပွဲကိုခင်းမယ်လို့ပြောတယ်ခေါင်းစီနဲ့လိမ့်မယ်လို့ပြောတယ်ခွပလားရှန်လျက်ရှိမယ်လို့ပြောတယ်ဟာလေလုယာဟာလေလုယာအဲ့တော့ဟာမန်ဘေးနေမှာတည်လေဟာမန်တည်တဲ့ထိတ်ကိုပြန်သွားရနော်ပြက်ကလေးကိုမရောက်ဘူးဖြစ်ဟာမန်တည်တဲ့ထိတ်ကိုပြန်ကြည့်ရအောင်73 74 75 3ရက်အစားရှောက်လေနီဆန်လာ73 74 75အစားရှောက်ပြီအစားရှောက်လေ15ရက်နေ့3ရက်မြောက်တဲ့နေ့မှာတော့အေးတထာကဘယင်ကို request လုပ်တယ်မနေ့ပြန်နေကြရင်ဟာမန်မှာခေါ်ပြီးတော့ကျမနဲ့တွေ့ရအောင်အဲ့ဒီနေ့မှာတော့ကျမတောင်းဆိုမယ်ဘယင်ကျမကိုမျက်နှာသာပေးရမယ်။အဲပထမဦးဆုံးတောင်းဆိုမှုကဘာဖြစ်လာလဲ။ဟာမန်အစီအမခံရပဲနဲ့။ Sorry ။မော်ဒကဲအစီအမခံရပဲနဲ့။ဟာမန်အစီအခံရတယ်16ရက်နေ့။ဟာမန်တည်တဲ့ဒိတ်ကြီး။နီဆန်လ16ရက်နေ့မှာဖြစ်ပါတယ်။ဟာမန်တည်တဲ့နေ့ကနီဆန်လ16ရက်နေ့မှာဖြစ်တယ်။အဲ့ဒီကနေပြီးတော့17လလောက်ကြာမှာเนาะ17လလောက်မှာ1 2 3 4 5 6 7 8 9 10 17လ17လအကြာအာဒါဘယ်နှရက်နေမှာလဲဆိုတော့73ရက်နေမှာသူ့သားကြီးတည်10ယောက်ဟာမရဲ့သား10ယောက်ကအာဒါလ73ရက်နေမှာတည်သွားတယ်14ရက်နေမှာသူတို့ကိုကြိုးစွပြီးတော့တိုင်မှာဆွဲထားတယ်14ရက်နေမှာအဲ့ဒီကိုပူရနေလို့ခေါ်တယ်သူတို့ရှင်လန်းရနေသူတို့ရဲ့ရန်သူတွေကိုဘုရားအကုန်ဖယ်ပေးလိုက်တဲ့နေ့ဘလောက်ကြာမှာဆိုတော့နောက်ထပ်17လအကြာမှာတနေ့မကြာဘူးပေါ့နော်17လပေါ့အဲ့ဆိုဒီ73မှာဒီ73ကဟာမန်ကဂျူးတွေကိုတတ်ဖို့အတွက်စီရင်နေဘယ်နေ့မှာအပြည့်ရှင်းမလဲဆိုအာဒါလ73ရက်နေမှာအပြည့်ရှင်းမယ်ဒါပေမဲ့ဂျူးတွေအပြည့်အသက်ခံရမယ့်နေ့လူမျိုးတုံးအသက်ခံရမယ့်နေ့ကနောက်လာမယ့်17လအကြာမှာဂျူးလူမျိုးတုံးအသက်ခံရမယ့်အာဒါ73ရက်နေ့ကဂျူးတွေကိုမကောင်းကြံစီတဲ့ဟာမန်ရဲ့သားတွေနဲ့သူတို့ရဲ့ဆွေစဉ်မျိုးတော်ဆက်တွေအသက်ခံရတဲ့ရန်သူတွေယာနဲ့ချီယာနဲ့ချီအသက်ခံရတဲ့နေ့ဖြစ်သွားတယ် The same date ဖခင်ကအဲ့နေ့ကွတိမှာပဲနမိတ်လက္ခဏာပြန်လုပ်သူတို့စီမံချက်ချတဲ့နေ့အာဒါ73မှာတယောက်ကြံအကုန်ရှင်းအဲ့နေ့ကသူတို့တည်တဲ့နေ့ဖြစ်သွားတယ်ဂျူးတွေမတည်ဘူးတယောက်မှာကျွန်တော်တို့ရဲ့ဆူတောင်းခြင်းအစာရှောင်ခြင်းစက်ကက်ခြင်းဟာစာတန်မာနဲ့ကျွန်တော်တို့ရဲ့ဘဝကိုဆုံးရှုံးဖို့အတွက်ကြံစီတဲ့အကြံစီတွေကိုဖြတ်သွားစေတယ်ဘဝမှာစာတန်ရဲ့အကြံစီတွေကိုပြတ်ချင်သင်တို့ရဲ့ယန္တူကဟောက်တော့ချင်သေးကဲတို့ဘယ်သူဝါမျိုးဝါမလဲအချိန်တိုင်းစဉ်းစားအချိန်တိုင်းပလန်နေတာစာတန်မာနီးပရိယာတွေရှိအကြံစီတွေရှိအဲ့ဓာတွေကိုအောင်မြင်နိုင်တဲ့အဖြစ်ထူပဲရှိအဲ့ဒါဘဝရဲ့ lifestyle တခါတလေတက်ကြွပြီးတော့မဟုတ်ဘူးနေ့စဉ် lifestyle မှာဆူတောင်းတဲ့အတ္တရှိပါအဲ့ဒါဘာဖြစ်စေမလဲစာရန်ရဲ့အကြံစီတွေကိုပြတ်သွားစေတယ်တင်ပေါ်ရမှာအခုဂျူးတွေရဲ့အပေါ်မှာဟာမန်ကြံတဲ့အကြံဟာမန်ဆိုတာလူသားပဲသူ့ရဲ့အနောက်မှာစာရန်ရှိတယ်ဂျူးလူမျိုးတွေကိုကဘာမှာကွယ်ပြောက်သွားစေချင်တာစာရန်ရဲ့အကြံစီဣသရေလနိုင်ငံလူမျိုးတွေကိုပျက်စီးစေချင်တာစာတန်အကြံစီပဲဘေးကလေးကကြံစီတာလေအေးတော့နဲ့ယာကုတ်ကလေးကကြံစီခဲ့တာအေးတော့ဆိုတာဘာတူလဲအော် sorry ယာကုတ်ဆိုတာဘာတူလဲယာကုတ်ဆိုတာဣသရေလပဲသူ့ရဲ့နာမည်ကဣသရေလပဲဣသရေလကိုအရင်လေကတက်ဖို့အတွက်စာတန်မှာအကြံစီရှိပြီဒါဘာလို့လဲဣသရေလကဘုရားဘုန်းထင်ရှားမှာဣသရေလနိုင်ငံဟာတရားကြယေရှုပြန်ဆင်းလာမယ်နိုင်ငံပထမအချိန်ကြွတော့ကလေဣသရေလမှာဆင်းတယ်ဒုတိယအချိန်ပြန်ကြွလဲဣသရေလမှာဆင်းမှာဣသရေလကဘုရားရဲ့ဘုန်းကိုထင်ရှားစေတယ်နိုင်ငံကြောင့်ကျွန်တော်တို့ရဲ့ဘဝဟာဘုရားဘုန်းထင်ရှားစေဖို့အတွက်ဘုရားရဲ့ခေါ်ခြင်းနဲ့အများကြီးရှိတယ်ကျမ်းစာဒီလိုပြောတယ်အေဖက်ခန်းကြီး1အငယ်16 19မှာငါတို့သခင်ယေရှုခရစ်ဖျားသခင်ဖြစ်တော်မူသောဘုန်းကြီးသောအဘခမဲတော်သည်ကိုတော်မြတ်ကိုတင်ခြင်းလို့ကပညာကို၎င်းထိုးထွင်းသောဉာဏ်ကို၎င်းသင်တို့ကပေးပါမည်အကြောင်းခေါ်တော်မူသောကြောင့်မျှော်လင့်ရသောအရာကဘယ်အရာဖြစ်သည်ကို၎င်းခေါ်တော်မူသောကြောင့်
ဖယားကျွန်တော်တို့ကိုခေါ်ထားတဲ့ခေါ်ခြင်းတွေတိတ်ရှိတယ်ကြီးမားတယ်တိတ်ကိုကြီးမားလုံးတယ်အဲ့ဓာတွေကိုပျက်စီးဖို့အတွက်အများတန်းဟာမန်လိုမျိုးအတုံးတော်ခံတဲ့လူတွေကဘာမှအများကြီးပဲတင်းကိုနှောက်ရှက်နေတဲ့သူတွေဘသူတုံးတာလဲစာတန်တုံးတာဒါပေမဲ့စာတန်ရဲ့နိပရိရဲ့အကြံအစီတွေသူ့ရဲ့အစီအမံတွေအကုန်လုံးကိုပျက်စီနိုင်တာ prayer fasting and prayer တော့တင်းဘဝမှာ fasting and prayer ဟာ lifestyle ကိုရှိရမယ်အရင်နိုးစောတက်ကြွတဲ့နေ့ထားစုတောင်းတယ်အစာတစ်ခါတစ်လေထားရှောင်းတယ်မဟုတ်ဘူးlifestyle တစ်ခုအနေနဲ့ဖန်တီးတိဆောက်ရမယ်။ငါနှစ်တိုင်းမှာတော့ဘေးကာလဆိုငါအစာရှောင်။ငါလတိုင်းမှာလာငါအစာရှောင်ပါ။ဒါမှမဟုတ်လေတနေ့ကိုဘယ်နှချိန်အစာရှောင်မယ်။ဘေးရက်တွေကိုငါဘယ်နှရက်အစာရှောင်မယ်။ဘယ်လိုပုံစံနဲ့ရှောင်ရမလဲ။ဒါကတော့မိမိရဲ့တချို့ကလည်းဘေးကုန်းပေးတဲ့ဆရာအစာရှောင်ဘယ်လိုရှောင်ရလဲ။ဘာတောက်ရလဲ။ဘယ်လိုမျိုးလဲ။ကိုယ့်ရဲ့ကျန်းမာရေးနဲ့ကိုယ့်ရဲ့ဖျားနဲ့ကြားထဲမှာစက္ကန့်မှုနဲ့ပဲစိုက်နေ။ဘေးအချိုရေတောက်ရလဲဘယ်လိုဘာမှတောက်ရအောင်လားရေပဲတောက်ရအောင်လားဘာမှမတောက်ပဲနေရလား။ဒါကိုယ်ပိုင်ဆုံးဖြတ်ချက်။ကျန်းစာတွေမှာလည်းတယောက်နဲ့တယောက်မတူဘူး။ယေရှုနဲ့မောရှိအစာရှောင်တဲ့ပုံစံမတူလို့ဒန်ယေလနဲ့မောရှိရဲ့အစာရှောင်ခြင်းပုံစံမတူဟေရှာယရေးတဲ့အစာရှောင်ခြင်းပုံစံမတူအစာရှောင်ခြင်းပုံစံတွေကတယောက်နဲ့တယောက်မတူဒါကြီးကိုကျွန်တော်တို့ဟာ doctrine တခုအနေနဲ့သတ်မှတ်တာမို့ဖခင်နဲ့ကိုယ်နဲ့ကြားထဲမှာဘယ်လိုမျိုးစက္ကပ်မလဲဖခင်နဲ့ကိုယ်နဲ့ကြားထဲမှာဆူတောင်းခြင်းအစာရှောင်ခြင်းစံစာဒီလိုပဲဖို့နတ်ဆိုးအမျိုးကအစာရှောင်ခြင်းဆူတောင်းခြင်းမှာတပါမထွက်အတိတ်ဘယ်ကနတ်ဆိုးတွေရဲ့ပရိယနတ်ဆိုးတွေရဲ့ plan တွေအားလုံးကိုဖျက်သိမ်းပြနေတာအစာရှောင်ခြင်းနဲ့ဆူတောင်းခြင်းဒီနေ့ကျွန်တော်ယုံကြည်တယ်ကျွန်တော်တိုင်းပြည်မှာလည်းအစာရှောင်ဆူတောင်းနေတဲ့သူတွေများစွာရှိတယ်ဆူတောင်းနေတဲ့သူတွေများစွာရှိတယ်အစာရှောင်နေတဲ့သူတွေများစွာရှိတယ်ဟာမန်ရဲ့အကျံစီတွေအကုန်ပြတ်ရမယ်အာမန်အာမန်အာမန်ဟာလေလုယာဟာမန်ရဲ့ဇလန်းနေလုတ်ကွက်တွေကျန်စီတွေအကုန်ဖျားကယူသွစေပဲပျက်စီးစေမယ်အစ္စရေးတွေရဲ့အစာရှောင်ခြင်းကသူတို့တည်ရမယ်နေ့ကသူတို့ရှင်လဲရနေဖြစ်လာသူတို့တည်ရမယ်နေ့ကသူတို့ celebrate အောင်ပွဲခံရနေဖြစ်လာတယ် hallelujah hallelujah သင်ဘဝရဲ့မျက်ရည်ကသင်ဘဝရဲ့ဝမ်းမြောက်ခြင်းဖြစ်ပြောင်းသွားမယ်သင်ရဲ့ငိုကြွေးရနေ့ကသင်ဘဝရဲ့ဝမ်းမြောက်ရနေ့ဖြစ်ဖျား celebrate လုပ်ဖို့ပြောင်းပလိုက်လိမ့်မယ်အာမင်ငိုကြွေးခြင်းတွေဟာထွက်သွားရတော့မယ့်ကာလရီမောခြင်းတွေရောက်လာရတော့မယ့်ကာလဖြစ်လာပြီ hallelujah ဘေးကာလလေကျွန်တော်တို့ဒီနေ့ဟာ27 March ဆိုတာပတ်တခါပွဲကာလပဲပတ်တခါပွဲဆိုတာခုနပြောသလိုပဲအစုမပွဲကာလထဲမှာဘယ်ဘယ်ရက်ရှိလဲ14လောက်ကတည်းကစပြီနီစန်14ဆိုတာအခုကျွန်တော်တို့ March 29တနေ့နဲ့တနေ့ကတော့ရက်ကွက်တိမတူနိုင်ပြက်ကလေးမတူတဲ့အတွက် March 27ဒီပတ်တခါပွဲရဲ့ကာလမှာဘာတွေရှိလဲ15 16အစုမပွဲက9ရက်ကျင်းပါတယ်ဒီကာလတောက်လျှောက်ကိုပတ်တခါပွဲလို့ခေါ်တယ်။ဘာလို့လဲဆိုတော့တချို့နေရာမှာအဇူမလို့ပြောတယ်။တချို့ကဒီကာလကိုပတ်တခါပွဲကျင်းပရကာလ။ပတ်တခါပွဲကျင်းပရကာလဘင်းနေ့တွေကစလဲ။14ရက်မှာပတ်တခါပွဲကျင်းပတယ်။နောက်နေ့15 16 17 18 19 20 21အထိဒါတို့တို့ကျင်းပတယ်။ပတ်တခါပွဲခံချိန်လို့ခေါ်တယ်။နောက်တစ်ခုနှစ်ရက်ဆက်ကျင်းပတယ်။အဇူမပွဲ။ပတ်တခါပွဲခံချိန်လို့ခေါ်တယ်။ဒါဆိုရင်ပတ်တခါပွဲခံချိန်ဒီကာလမှာတင့်ကိုလည်းကျွန်တော်ဒီနေ့ယုံကြည်စေခြင်းနဲ့ဖျားရှင်ဟာ miracle ထူးထူးခြားခြားလုပ်ဖို့ဘသူအဲ့ဒီကာလမှာဒုက္ခရောက်လဲဆိုတော့ဂျူးတွေကိုလူမျိုးတုံတက်ဖြတ်ဖို့အတွက်စီစဉ်တဲ့ဟာမန်ကအစာရှောင်ခြင်းပြီးနောက်တစ်ရက်မှာသူတည်တဲ့နေ့ဖြစ်လာတယ်။တည်ရမယ့်မော်ဒယ်ကချင်းမြောက်ခံရတဲ့နေ့ဖြစ်လာတယ်။တည်ရမယ့်ဂျူးတွေကဝမ်းမြောက်ရနေ့ဖြစ်လာတယ်။ဒီကာလမှာလည်းသင်တဲ့ကျွန်တော်ဟာ prophetic declaration လုပ်ပါမယ်။ဖျားရှင်ဒီကာလဟာအောင်ပွဲခံရနေ့ဖြစ်စီပါ။ကျွန်တော်တို့ကြရှုံးဖို့အတွက်စီစဉ်တဲ့ရန်သူကြရှုံးတဲ့နေ့ဖြစ်စီပါ။မီးအိုင်ထဲကိုထည့်တဲ့စစ်သားကရှာဒရက်မေရှက်အဘဒနီကောကမီးမလောင်ပဲထည့်တဲ့စစ်သားမီးလောင်သွားတယ်။ဟာမန်ကမော်ဒယ်ကဲကိုကြာရှုံးဖို့စီစဉ်ပေမဲ့မော်ဒယ်ကဲမရှုံးပဲဟာမန်ကအဲ့ဂျိုးကိုသူတတ်လိုက်ရတယ်ဂျိုးစင်။ဟာလေလုယာဟာလေလုယာအဲ့ကာလဒီနီဆန်16ဒီပတ်တခါပွဲကျင်းပရာကာလပွဲခံရကာလမှာဖြစ်ပါတယ်။ပတ်တခါပွဲကာလဟာထူးဆန်းတယ်။အထူးသဖြင့်လူမျိုးတမျိုးအထူးသဖြင့်အစ္စရေးနဲ့ဂျူးတွေဒီလူမျိုးရဲ့အနောက်မှာခြေလေချုပ်ကင်ပြီးသူတို့ကိုကြရှုံးဖို့အတွက်အပေါ်ကစီစဉ်ဥဆောင်တဲ့စိုးညစ်တဲ့ခေါင်းဆောင်တွေကိုစီရင်ရကာလနဲ့လည်းတူတယ်။အထူးသဖြင့်ဟာမန်ကိုအဲ့ကာလမှာစီရင်ခဲ့တယ်လို့ဖာရောဘုရင်ကိုလည်းဖျားအဲ့ကာလမှာပဲစီရင်ခဲ့တယ်။ပတ်တခါပွဲကျင်းပတဲ့နေ့မှာပဲထွက်မြောက်ရာ၁၂မှာ၁၂၁၃မှာဖာရောဘုရင်ကอิสราเอลကိုသူ့နိုင်ငံမှာကျွန်းအနေနဲ့ဖိနှိပ်ထားတာอิสราเอลမချမ်းသာနိုင်ဘူးမကြွယ်ဝနိုင်ဘူးအမြဲတမ်းဖာရောဘုရင်ရဲ့လက်နက်ဖာရောဘုရင်ရဲ့ဖိနှိပ်ချုပ်ချယ်မှုအောက်မှာဒုက္ခရောက်ခဲ့တာကြာပြီမဖျားကအဲ့ပတ်တခါပွဲကာလမှာပဲဖာရောဘုရင်ကိုဘာလုပ်လိုက်လဲဆိုတော့စိတ်ဓာတ်ကြစိတ်ပြက်လက်လျှော့သွားတဲ့အထိဖျားပြောင်းလဲစီပြလိုက်တယ်
အဲ့ဒီကာလမှာပဲ Israel ရဲ့လွတ်ရာနေ့ဖြစ်လာတယ်ဖာရောဘုရင်အဆုံးမခံရတဲ့နေ့ဖြစ်လာတယ်စိုးညစ်တဲ့ leader ခေါင်းဆောင်ဂျူးတွေပေါ်မှာစိုးညစ်တဲ့သူအစီရင်ခံရတဲ့နေ့ရဖြစ်လာတယ်ဒီနေ့မှာလဲတနေ့ကျွန်တော်ကိုကျန်ဘဝမှာတင့်ဘဝရဲ့လွတ်ရာနေ့တင့်ဘဝရဲ့ freedom ခံစားရနေ့ရလွတ်ချင်းအခွင့်ရရနေ့ရဒီကာလပဲဖြစ်ပါစေဒီပတ်သက်ခါပွဲကာလဟာတင့်အတွက်ထူးဆန်းအံ့ဩဖွယ်ဖခင်ရဲ့လွတ်မြောက်ခြင်းမင်္ဂလာအသွေးတော်ရဲ့ကောင်းချီးမင်္ဂလာယေရှုရဲ့အသွေးသွန်းခြင်းရဲ့တကိုးတော်ရဲ့မင်္ဂလာများစွာခံစားရတဲ့နေ့ရဖြစ်ပါစေ။စာတန်ရဲ့အကြံစီတွေပြတ်ရနေ့ရဖြစ်ပါစေ။ယေရှုကပတ္တခာနေ့မှာလဝါးကားတိုင်းတက်လိုက်တော့တရောကလုံးကိုအပြစ်အားဖြင့်ငရဲကိုခေါ်သွားမဲ့စာတန်ရဲ့အကြံစီတွေပြတ်ကုန်တယ်။ဘာလို့ဆိုယေရှုအသွေးတော်ကလုံလောက်တယ်။အဲ့အသွေးတော်ကိုလက်ခံတဲ့သူတိုင်းအသွေးတော်နဲ့အပြစ်ကိုစေးကြောခြင်းခံယူသူတိုင်းအားလုံးဟာအပြစ်ငရဲကနေလွတ်မြောက်ခွင့်ရတယ်။ဒါကြောင့်ဒီကာလဟာသင်္ဘောအတွက် prophetic timing ဖြစ်တယ်။ဒီကာလဟာပုံမှန်ကာလနဲ့မတူဘဲ prophetic season ဖြစ်တယ်။ဒါကြောင့် prophetically ကျွန်တော်နဲ့သင်ဟာဆူတောင်းလို့ရတယ် prophetically။ prophetic timing မှာကျွန်တော်တို့အများအား prophetic prayer နဲ့တောင်းရမယ်။ဒီ prophetic timing မှာဘုရားစီလို့တဲ့ angel တွေရှိတယ်။ကောင်းကင်တမန်တွေရှိတယ်။ဒါကြောင့် prophetic timing ကအခြားလာနေတယ်မတူ။ဒါကြောင့်ဘာလို့ဂျူးပြက်ကလေးကိုကျွန်တော်တို့လေ့လာလဲ။ဂျူးပြက်ကလေးထဲမှာဘုရားသခင်လူနဲ့ချင်းချက်တဲ့ prophetic timing တွေရှိတယ်။ဒါကြောင့်အဲ့ဒီဂျူးပြက်ကလေးကဂျူးတော့ပဲမဟုတ်တော့ဘူး။ယေရှုကဂျူးတက်ပဲမဟုတ်လူသားအလုံးနဲ့ဆိုင်လာတယ်။ညာဂျူးတက်ပဲလို့သွားတက်မှတ်လို့ပြပတ်သက်ပွဲဂျူးတက်ပဲဟုတ်တယ်။တို့ကျင်းပတို့ရိုးရာတွေတော့ကျွန်တော်မကျင်းပါဘူး။ဒါပေမဲ့အဲ့ဒီရဲ့ blessing တွေတော့ကျွန်တော်တို့ခံစားရတယ်။အဲ့ဒီကောင်းကြီးမင်္ဂလာတွေတော့ကျွန်တော်တို့ခံရတယ်။ hallelujah ။ပင်တေကုတ်တေပွဲနေဟုတ်တယ်ဂျူးတွေအတွက်ကျင်းပတယ်။ဒါပေမဲ့အဲ့ဒီနေ့မှာဆင်းလာတဲ့ဝိညာဉ်တော်တောလောင်းခြင်း blessing ကကျွန်တော်တို့အတွက် blessing ဖြစ်လာ။ကျွန်တော်တို့အတွက်ကောင်းကြီးမင်္ဂလာဖြစ်လာ။အဲ့ကြောင့်ဒီကာလဟာ prophetic timing ဖယားနဲ့လူနဲ့ချင်းချက်ထားတဲ့အချိန်မှာဖယားကောင်းကင်တမန်တွေကိုလည်းဆစ်လွတ်နေတဲ့အချိန်ဒီကာလဟာတကယ် spiritual warfare ဟာကြံတဲ့ကာလနဲ့မတူပဲတမှုထူးခြားစွာဖြစ်နိုင်တဲ့ကာလ။ prophetic timing မှာ prophetic prayer နဲ့တင်းနဲ့ကျွန်တော်ဆူတောင်းဆက်ကပ်ဖို့အတွက်လိုအပ်တယ်။ hallelujah ဒီကာလမှာတင်းရဲ့မိသားစုဆိုင်ရာ breakthrough နိုင်ငံနဲ့နိုင်ငံဆိုင်ရာ breakthrough လူမျိုးဆိုင်ရာ breakthrough ဘဝနဲ့ဆိုင်တဲ့ breakthrough များစွာဒီပတ်တခါကာလမှာရရှိပါစေ။အရင်နဲ့မတူတဲ့transformation တွေဘောကမှာနေရာယူလာပါစေ transition အကူအပြောင်းတွေများစွာခံစားရပါစေကာလတစ်ခုကနေနောက် season တစ်ခုတည်းကို transition အကူအပြောင်းကာလအနေနဲ့ဒီပတ္တခာကာလဟာခံစားရပါစေ makatharaba hasaya hallelujah amen israel egypt ကထွက်လာတော့ကလည်းကျွန်ခံရဘောကနေလွတ်မြောက်တာလေပတ္တခာမှာထွက်လာတယ် israel ဖျားပေးမဲ့ဂတိထားရမြေဖျားသခင်ပေးမဲ့အုတ်ချုပ်မှုပုံစံအသစ်ဖယားသခင်တို့ပေးခြင်းနဲ့ဂရိထားရမြေအာဗြဟံနေ့ရက်ထဲကဂရိပေးထားတယ်အဲ့ဒီဂရိတော်မြေကိုခြေချခွင့်အဲ့ဂရိတော်မြေကိုဝင်တိုက်ခွင့်အဲ့ဂရိတော်မြေကိုအရင်ဆုံးသိမ်းခွင့်ရတဲ့ယေရီခေါမြို့ရိုးကြီးကအဲ့ပတ္တခာကာလမှာပြိုသွားတယ်ယော်ဒန်မြစ်ကိုဖြတ်တုံးကပတ္တခာကာလမှာပဲဖြတ်ခဲ့မတိုင်ခင်လေးမှာပြီးတဲ့အခါမှာအဲ့ပတ္တခာကာလမှာပဲ6ရက်လုံးလုံးတို့ဘာဖြစ်လဲအတန်တိတ်ပြီးတော့ပတ်ကြတယ်ခொနရက်မြောက်တဲ့နေ့မှာတော့တဘိုးမုတ်ပြီးကျွေးကြော်လိုက်တယ်အဲ့ဒီကယေရီခေါမြို့ရိုးကြီးပြိုတယ်ပထမအဦးဆုံးဖျားသခင်ပေးမယ်ဆိုတဲ့အဦးသီးတွေရရှိတဲ့နေ့အဦးသီးတွေကိုဖျားအိမ်တော်မှာပူဇော်ခွင့်ရတဲ့နေ့ပဲမာခိုရာဘာရှန်တာရာဘာယာဟာလေလုယာအဲ့ပတ္တခကာလမှာအဦးသီးပူဇော်ရနေ့ရှိတယ်အဲ့ကာလမှာအစ္စရေးဖျားပေးမယ်ခါနန်ပြည်ရဲ့အဦးသီးမြို့ဖြစ်တဲ့ယေရီခေါမြို့ရဲ့ရွှေတစားတွေကိုဖျားပိမှန်တော်မှာတည်လာခွင့်ရတဲ့ကာလဖြစ်လာအောင်တဲ့ရဲ့ဒီနေ့ရဲ့ကာလဟာဖယားသခင်ကိုဆုံးရှုံးလို့စိတ်တကြလို့ဆူတောင်းရတဲ့နေ့ရဲ့ဖို့ပဲ ਨੇ အောင်မြင်မှုတွေနဲ့ကြွေးကြော်ပြီးတော့ဖယားရဲ့မျက်မှောက်တော်ဖယားနိုင်ငံတော်မှာပုံမှုမျိုးစိတ်ကျဲခွင့်ရတဲ့ကာလဖြစ်လာပါစေဖယားရဲ့နိုင်ငံတော်မှာဟာငါ breakthrough တွေအများကြီးလာပြီငါ breakthrough တွေလာပြီဒီပတ်တခါစပြီငါ breakthrough တွေဂရိတော်မြေမြို့တိုင်းမြို့တိုင်းမြို့တိုင်းဖယားငေါဂရိပေးထားတဲ့ဟာတွေအားလုံးတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုသိမ်းခွင့်ရတဲ့ကာလရောက်လာတော့မယ်လို့ယုံကြည်ရအောင်အာမင်ဒါကြောင့်ဒီပတ်တခါကာလဟာတကယ်ကို special day special event special feast ဖြစ်ပါတယ်ဖခင်နဲ့ကျွန်တော်နဲ့ချင်းချက်တဲ့ appointed time ဖြစ်ပါတယ်ဖခင်တဲ့အသက်တာမှာမတူညီတဲ့ပုံစံမျိုးနဲ့ manifestation ဆိုတဲ့သူ့ရဲ့ထင်ရှားမှုအမျိုးမျိုးနဲ့လာပြီးထင်ရှားပါစေဖခင်ကတဲ့အသက်တာမှာအာမင် hallelujah ကြီးမားသောထိုးဖောက်မှုများရရှိသောနေ့ရက်ကာလဖြစ်ပါစေလို့အရောက်တိုင်းကိုဆုတောင်းပေးရင်းနဲ့ဒီနေ့နှုတ်ကပတ်တော်ကိုကျွန်တော်ဒီနေရာမှာပဲအဆုံးသတ်ပါတယ်အရောက်တိုင်းအသက်တာပေါ်မှာဖခင်အံ့ဩဖွယ်ကောင်းချီးပေးပါစေ